야, 도로니 라이트는 뭐죠? 자우를 해요. 이해하나 되잖아. 오케이 돼. 센시대로. 저자 진짜 나 치는데. 저거 서로 이样的. 라이트는 이래. 앞에니 에. 따라 가봐. 응. Alo mình là ba cho đi nhà lý dâu lý mé phao mình được cho ra nó là mé phao của mẹ ta là lý mé phao bên mẹ đâu diện phao mà bây đi nhà họ mà dâu của diện mé phao mà đã mua bây đi nhà họ mà lu nhá mà phao mà lu nè đâu phao màပြောပြပါအောင်ဘာမဟုတ်ပါဘူးပြောပါအယုတ်မဲဖောက်ပေးတယ်ဆိုတာလေဟို share ပေးစေခြင်းလို့ဗီဒီယိုလူအများကြီးကြည့်စေခြင်းလို့မဟုတ်ဘူးเนาะတမင်တကာကိုအပျော်မဲဖောက်ပေးခြင်းလို့တမင်ကဖောက်ပေးတာเนาะဟိုလိုမျိုးကြီးဟာ share ပေးပါကြောင့်မဲဖောက်ပေးမယ်ပြောတာမဟုတ်ဘူးเนาะ share ပေးစရာလည်းမလိုဘူးเนาะကိုယ့်ဟာကိုယ်ဗီဒီယို share ခြင်းလို့ share ပါเนาะတော့ကြဒီဘယ်လိုခေါ်ဗီဒီယိုစရာကဗာလဲအယုတ်တွေမဲပေါက်ပေးပြီး like share ကိုင်းနေပြောနေဦးမယ်အချိုင်ချက်လက်ကနေမကောင်းပဲဖြစ်တယ်အဲ့တော့ share ခြင်း share ပါကျွန်တော်တော့ share တယ်မ share ဘူးကိုကျွန်တော်ဘာမှမပြောဘူးဒါပေမဲ့ကျွန်တော်မဲဖောက်ပေးမယ်အဓိကတော့ကျွန်တော် share လို့ကျွန်တော်မဲဖောက်တာမဟုတ်ဘူးဆိုတာပြောချင်တယ်နောက်တစ်ခါ like လို့ကျွန်တော်မဲဖောက်တာမဟုတ်ဘူးဆိုတာပြောချင်တယ်အဲ့တော့နည်းနည်းလေးကတ်လိုက်ကောင်းတယ်ဝေးနေစာရေးတိတ်မမြင်အောင်အရင်ဖောက်ပေးပါဆရာတဲ့Okay, ဒီရုပ်လေးဒီရုပ်လေးက3ရုပ်ပဲပေါ့မယ်ဒီဟာလေးကခွေးလေးဒါကျွန်တော်ကြိုက်တဲ့အရုပ်လေးဒါတမင်လေးဒါတမင်ကလိမ်မော်ရောင်လေးဒီ3ရုပ်ပဲဖောက်မယ်ဒီညအတစ်တွေနော်အဟောင်းတွေမဟုတ်ဘူးနော်အတစ်တွေနော်တော့အဟောင်းတွေထင်တယ်ဟုတ်မယ်အတစ်တွေမင်္ဂလာပါအပျော်မဲဖောက်ပေးတာပါเนาะဟိုလိုမျိုး live ကိုဗီဒီယိုဟောပါတဲ့ဗီဒီယိုဟောပေးပါဗီဒီယိုမထင်ပါဘူးတဲ့ဘာလဲဟာမထင်ပါဘူးဗီဒီယိုဟောပေးပါဆရာတဲ့မိမိရဲ့နာမည်ခေါ်ပေးပါတဲ့ဗီဒီယိုမဲရင်ဟောလိုက်မယ်เนาะအဲ့ဒါဒါလေးပြန်သိမ်းထားလိုက်မယ်เนาะသမီးလို့ရှင်ယူသွားရောက်အထက်ကနေလက်နိုင်ပြီးယူလိုက်ကျွန်တော်အယုတ်တွေဝယ်စုတတ်တယ်ဒီမှာကျွန်တော်ရုပ်တွေဝယ်စုတာအများကြီးပဲဒါကျွန်တော်ရုပ်တွေကလေးကြနေရောเนาะโอเคအဲ့တော့လေဗီဒီယိုဟောတာပေါ့เนาะအယုတ်ကဘာမှအဆောင်နေပါမဟုတ်ဘူးเนาะကျွန်တော်အယုတ်တွေချစ်လို့မဲဖောက်ပေးတာဘေးတင်ဘူရင်ဟောပေးပါဘေးတင်ဘူရင်ဟောပေးပါဆိုတော့လေကဲပရိတ်တက်ကြီးရဲ့အဖြေအဲ့တော့ဘေးတင်ရဟောမယ်နော်ခဏလေးစောင့်နော်โอเคဘေးတင်ရဟောမယ်ပြီးမှရုံမဲဖောက်မယ်ဒီရမွေးနဲ့လည်းကြိုက်တယ်ကုန်းအောင်မလို့ကြောက်တယ် live လွှင့်ဒီနောက်ဝေးနေဟိုကယူလိုက်ဒီကယူလိုက်ဘာယူဖို့လဲโอเคမေးချင်တာဘယ်လိုမေးရမလဲမေးချင်တာပြီးမှမေးဖေးတယ်ဟောတော့ခလေးလေးကိုမှရှားရဲတဲ့9000မရှိလို့နေကောင်းတော့မေးတော့တယ်ဟုတ်ပြီကျွန်တော်ဘေးတင်စဟောမယ်ကလေးလူကြီးတော့လို့လူကြီးကလေးတော့မလုပ်နဲ့โอเคကျွန်တော် step ကဲအားလုံးပဲဘေးတင်မဟောခင်မှာကျွန်တော်နှုတ်ဆက်
နေတဲ့လူတွေအားလုံးဒီနေ့ကနေစင်မင်္ဂလာပါလို့နှုတ်ဆက်လိုက်ပြီနော်တယောက်ချင်းစီကိုပြန်လဲပြီးတော့မနှုတ်ဆက်ပေးနိုင်တာကိုခွင့်လုပ်ပေးပါပြီးသွားရင်အားလုံးပဲကျွန်တော်တို့ဟော့ကိန်းလေးကိုအတူတူကြည့်အောင်စလိုက်အောင်နော်အဲ့တော့ကျွန်တော်တို့မနက်ဖြန်17ရက်နေ့ကြာတာပရိနေ့တင်တယ်နော်ကြာတာပရိနေ့မှာတွေ့ကြုံလာမဲ့ကျွန်တော်တို့ရဲ့တနင်္ဂနွေသားသမီးတွေရဲ့တနေ့တာကံကြမ္မာကိုဟောကြားပေးပါမယ်ကျွန်တော်တနင်္ဂနွေသားသမီးတွေကျွန်တော်တို့ကိုယ်ပိုင်လုပ်ငန်းလှုပ်ဆောင်နေတဲ့အရာတွေပြီးသွားရင်ကိုချတော့ပေါ်ကိုရက်တည်နေတဲ့တနင်္ဂနွေသားသမီးတွေအားလုံးရဲ့ကံကြမ္မာကိုစတင်ပြီးတော့ဟောကြားပေးမှာဖြစ်ပါတယ်မနေ့ကကျွန်တော်လူတယောက်ကအကြံဉာဏ်လာပေးတယ်ဆရာဘေးတင်ဟောတာအယမ်းမြန်တယ်တဲ့နည်းနည်းလေးဖြည်းဖြည်းလေးဟောပေးပါဆိုတော့ဒီနေ့ကျွန်တော်ဖြည်းဖြည်းလေးဟောပေးမယ်နော်တိတ်အများကြီးနေမဟောတော့ easy ဟောပေးမယ်နော်โอเคနော် hi ပါမိတော့နောက်ပါကကျွန်တော်တို့တနင်္ဂနွေသားသမီးတွေလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့အဆင်ပြေမှုအားနည်းနေတဲ့အချိန်ပိုင်းခြားတစ်ခုဖြစ်ပါတယ်လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးအောင်မြင်ခံနီးမှပြန်လည်ပြီးတော့ဆုံးရှုံးသွားတာမျိုးအောင်မြင်ခံနီးလုပ်ငန်းကိစ္စတွေမထင်မှတ်ထားတဲ့ကိစ္စတစ်ခုနဲ့အဆင်မပြေဖြစ်သွားတာမျိုးတွေတွေ့ကြုံလာမယ့်အချိန်ပိုင်းခြားတစ်ခုဖြစ်တယ်လုပ်ငန်းခွင်မှာလျှက်စစ်မီးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့wire short ဖြစ်တာလျှက်စစ်မီးနဲ့ပတ်သက်ပြီးပျက်စီးတာတွေတနင်္ဂနွေသားသမီးတွေလုပ်ငန်းခွင်မှာတွေ့ကြုံလာမယ့်အချိန်ဒီပိုင်းခြားတစ်ခုလည်းဖြစ်ပါတယ်။မနက်ဖြန်ကလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့တနင်္ဂနွေသားသမီးတွေကိုယ်ပိုင်လုပ်ငန်းလှုပ်ဆောင်မဲ့လူတွေကကြီးကြီးမားမားလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးလှုပ်ဆောင်မှုရှိတယ်ဆိုလို့ရှိရင်အနည်းငယ်လေးရွှေ့ဆိုင်စေချင်ပါတယ်။ဒါမှမဟုတ်လို့ရှိရင်လည်းပြန်လည်သုံးသပ်စေချင်ပါတယ်။နောက်ပါကကျွန်တော်တို့ငွေကြေးကိစ္စနဲ့ပတ်သက်ပြီးတော့တနင်္ဂနွေသားသမီးတွေဟာလူတူတယောက်စီမှာငွေကြေးအကူအညီတောင်းထားတဲ့ကိစ္စတွေအဆင်ပြေမှုရရှိမဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်သူများစီမှာငွေချီးဖို့ဒါမှမဟုတ်လို့ရှိရင်သူများစီကငွေကြေးအထောက်ပံ့တစ်ခုခုရဖို့အတွက်လှုပ်ဆောင်နေတဲ့လူတွေဟာတခြားလူတူတယောက်စီကငွေကြေးအထောက်ပံ့ရရှိတတ်တဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ကိုယ့်ရဲ့မိတ်ဆွေအပေါင်းအသင်းတွေစီကနေဆင့်ငွေကြေးအထောက်ပံ့ငွေကြေးအကူအညီရရှိမဲ့အခြေအနေပိုင်းခြားတစ်ခုဖြစ်တဲ့တနင်္ဂနွေသားသမီးတွေနောက်ပါကကျွန်တော်တို့တနင်္ဂနွေသားသမီးတွေယောဂပိုင်းနဲ့ပတ်သက်ပြီးတော့တွေးတောပိုင်းနဲ့ပတ်သက်တဲ့ယောဂတွေဖြစ်ပေါ်လာနိုင်တယ်ပြီးတော့အစားတောက်မှားပြီးတော့ကျွန်တော်တို့ one shot one ပြတ်တွေဖြစ်ပေါ်လာမဲ့အခြေအနေပိုင်းခြားတစ်ခုဖြစ်တယ်တတိထားစီခြင်းနဲ့နောက်ပါကကျွန်တော်တနင်္ဂနွေသားသမီးတွေအခြေကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်ဟောကြားပေးမယ်အပိုင်းဖြစ်ပါတယ်တနင်္ဂနွေသားသမီးတွေရဲ့မနက်ဖြန်အခြေကိစ္စဟာအခြေကိစ္စမှာအကြီးတန်းစရာစိတ်ညစ်စရာစိတ်ချုပ်စရာများနဲ့ပြည့်နေနေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်တနင်္ဂနွေသားသမီးတွေဟာမနက်ဖြန်ကအခြေကိစ္စနဲ့ပတ်သက်ပြီးကိုချစ်သူကကိုတစ္ဆာဖောက်တာကိုချစ်သူကကိုစော်ကားတာကိုချစ်သူကကိုစေတနာနားမလည်ပဲနဲ့အပြန်အလှန်အငင်းကုန်ဖြစ်ရမယ့်အခြေအနေပိုင်းခြားတစ်ခုမှာတနင်္ဂနွေသားသမီးတွေကြုံတွေ့နေရတဲ့အချိန်ပိုင်းခြားတစ်ခုဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တနင်္ဂနွေသားသမီးတွေမနက်ဖြန်ကအခြေကိစ္စနဲ့ပတ်သက်ပြီးတော့စကားများရန်ဖြစ်နိုင်ဖွယ်ရှိတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။ဆက်လက်ပြီးတော့ကျွန်တော်တွေ့ကြုံလာမယ့်တနင်္ဂနွေသားသမီးတွေအိမ်အောင်တွေနဲ့ပတ်သက်တဲ့ကံကြမ္မာကိုဆက်လက်ဟောပေးပါမယ်။နောက်ပါကတနင်္ဂနွေသားသမီးတွေအိမ်အောင်တွေဟာကိုနဲ့မတွေ့ရတာကြာပြီဖြစ်တဲ့ကိုယ့်ရဲ့မိတ်ဆွေပေါင်းတင်နေနဲ့ပြန်လည်ဆုံတွေ့ရမယ့်အချိန်ဒီပိုင်းခြားတစ်ခုလည်းဖြစ်ပါတယ်ပြီးတော့ကိုယ့်ရဲ့အိမ်မှာနေထိုင်မကောင်းဖြစ်နေတဲ့ဆွေမျိုးသားချင်းဒါမှမဟုတ်လို့ကိုယ့်ရဲ့မိသားစုဝင်ပြန်လည်ပြီးတော့ကျမကြီးတက်တာလာတာပျောက်ကင်းလာတဲ့တွေ့ကြုံလာမယ့်အချိန်ပိုင်းခြားတစ်ခုဖြစ်တယ်အလူကုသိုလ်တစ်ခုခုပြုလုပ်ရတတ်တယ်သို့မဟုတ်အလူကိစ္စကုသိုလ်ကိစ္စမင်္ဂလာကိစ္စပျော်ပွဲစားကိစ္စနဲ့ကိုယ့်ရဲ့မိတ်ဆွေပေါင်းတင်နေတဲ့စကားပြောဆိုတိုင်ပင်ရတာမျိုးတွေတွေ့ကြုံလာမယ့်အချိန်ဒီပိုင်းခြားတစ်ခုလည်းဖြစ်ပါတယ်နောက်ပါကကျွန်တော်တို့တနင်္ဂနွေသားသမီးတွေကြုံတွေ့လာမယ်ကျွန်တော်ရဲ့တနေ့တာအစိုးရဝန်ထမ်းရုံးဝန်ထမ်းတွေကမနက်ဖြန်ကလုပ်ငန်းခွင်မှာဝန်ထမ်းအသစ်ရောက်ရှိလာတတ်တယ်ဝန်ထမ်းအသစ်တွေနဲ့လုပ်ငန်းမကျွမ်းကျင်တဲ့လူတွေနဲ့ပူးတွဲပြီးတော့လှုပ်ဆောင်ရတတ်တယ်ဒါကြောင့်မလို့တနင်္ဂနွေသားသမီးတွေကတာဝန်ယူမှုတာဝန်ခံမှုများစွာခေါင်းကျိမ့်မဲ့အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်ဒါကြောင့်မလို့တနင်္ဂနွေသားသမီးတွေကမနက်ဖြန်ကလုပ်ငန်းခွင်နဲ့ပတ်သက်ပြီးတာဝန်ကြီးမှုတွေထမ်းဆောင်ရမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တယ်ဒါကြောင့်မလို့အဆဆရရာတတိထားဆင်ခြင်ပေးပါလုပ်ငန်းအတွေ့အကြုံနေပါတဲ့လူလုပ်ငန်းအတွေ့အကြုံမရှိတဲ့လူတွေနဲ့တွဲဆက်ပြီးတော့အလုပ်ဆောင်ရမယ့်အပိုင်းတွေကျွန်တော်တွေ့ကြုံလာမယ့်အချိန်ပိုင်းခြားတစ်ခုလည်းဖြစ်ပါတယ်ဆက်လက်ပြီးတော့ကျွန်တော်တို့တွေ့ကြုံလာမယ့်တနင်္လာသားသမီးတွေရဲ့တနေ့တာကံကြမ္မာကိုဟောကြားပေးချင်ပါတယ်အတန်ကောင်းကောင်းမွန်မွန်ကြားရလားမသိဘူးကျွန်တော်အတန်ကြားရလားဟုတ်ကဲ့တနေ့လာသားသမီးတွေအလှည့်ဖြစ်ပါတယ်အတန်ကြားလားမသိဘူးပြောပြပါဦးအတန်ကြားနော်ပြောပါအယုတ်မဲပေါ့မသိ
နေ့ဘက်ကကျွန်တော်တွေ့ကြုံလာမယ်တနေ့လာသားသမီးတွေရဲ့တနေ့တာကံကြမ္မာကိုစတင်ပြီးဟောကြားပေးမှာပဲဖြစ်ပါတယ်နေ့ဘက်ကကျွန်တော်တို့တနေ့လာသားသမီးတွေကိုယ်ပိုင်လုပ်ငန်းလှုပ်ဆောင်နေတဲ့လူတွေဟာလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးအထောက်အကူပြုပြီးအောင်မြင်မှုတွေရရှိလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။လုပ်ငန်းကိစ္စမှာကိုယ့်ရဲ့မိတ်ဆွေပေါင်းတင်တွေရဲ့အထောက်ပံ့ရရှိမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့ကောင်းသောယဉ်ကျေးမှုနှံမှုကောင်းတွေရရှိမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။တနေ့လာသားသမီးတွေကိုယ်ပိုင်လုပ်ငန်းနဲ့လှုပ်ဆောင်နေတဲ့လူတွေအားလုံးဟာမနေ့ကကိုယ့်ရဲ့လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးခက်ခဲတဲ့အရာတွေအဆင်ပြေမှုရရှိမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တယ်။လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးကောင်းတဲ့နေကြားသိရမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တယ်။ကိုယ့်ရဲ့ဝန်ထမ်းတွေကိုယ့်ဘော်တစ္ဆာရှိမှုကိုယ့်ရဲ့ဝန်ထမ်းတွေရဲ့အားကောင်းမှုကြောင့်ကိုယ့်ရဲ့လုပ်ငန်းကိစ္စအောင်မြင်မှုရရှိမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်။ငွေကြေးကိစ္စနဲ့ပတ်သက်ပြီးတော့ဆွေမျိုးမိတ်ဆွေတင်ကားရတွေနဲ့အငင်းကုန်ဖြစ်ရတတ်ပါတယ်။ကိုယ့်ရဲ့ဆွေမျိုးသားချင်းတွေဒါမှမဟုတ်လို့ရှင်ကိုယ့်ရဲ့ညီကိုမောင်နှမတွေကြားထဲမှာငွေကြေးကိစ္စနဲ့တယောက်နဲ့တယောက်အငင်းကုန်ဖြစ်ရတာမျိုးငွေကြေးကိစ္စနဲ့ပတ်သက်ပြီးတော့တယောက်နဲ့တယောက်အဆင်မပြေဖြစ်တာမျိုးတွေတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တယ်။သတိထားပေးပါ။ကျမကြီးကိစ္စနဲ့ပတ်သက်လာရင်တော့မနေ့ကတနေ့လာသားသမီးတွေဟာကျမကြီးပိုင်းနဲ့ပတ်သက်ပြီးအားနည်းနေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။အစာအိမ်ရှိနေတဲ့လူတွေအစာအိမ်ဖောက်တတ်တယ်။နောက်တော့ကျွန်တော်တို့ကျမကြီးကိစ္စနဲ့ပတ်သက်ပြီးတော့ရင်ဘတ်နာတာရင်ဘတ်အောက်တာတွေတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်။ဆက်လက်ပြီးတော့ကျွန်တော်တို့တနေ့လာသားသမီးတွေကြုံတွေ့လာမယ့်ကျွန်တော်တို့ရဲ့အခြေကိစ္စမှာจิตသူရဲ့ဆွဆွဲခြင်းจิตသူရဲ့အထင်သေးခြင်းจิตသူရဲ့ဥတိုခြင်းခံရမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။ကိုယ့်ဘက်ကဘလောက်ပဲကိုจิตသူပေါ်ရှင်းပြจิตသူရဲ့တည်ယူတန်မှုจิตသူရဲ့အတ္တကြီးမှုကြောင့်ကိုယ့်ရဲ့ရှင်းပြချက်တွေမအောင်မြင်နေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။မနေ့ကကျွန်တော်တို့ကိုယ့်ဘက်ကဘလောက်ပဲကောင်းအောင်ပဲစူးစမ်းချစ်သူကကိုယ့်ဘော်တဘောထားမကြီးတဲ့အတွက်ကြောင့်မလို့အခြေကိစ္စမှာနည်းနည်းစိတ်ညစ်စရာစိတ်ရှုပ်စရာတွေတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တယ်။အထင်လွဲစရာတွေလည်းတွေ့ကြုံလာရနိုင်တယ်။ဒါကြောင့်မို့တနေ့လာသားသမီးတွေမနေ့ကအခြေကိစ္စနဲ့ပတ်သက်ပြီးတော့အနေထိုင်တက်ဖို့အတွက်တော့နည်းနည်းတော့လိုအပ်မယ်ထင်တယ်။ကျွန်တော်စိတ်ပေါ့နော်ကျွန်တော်စိတ်ထဲကထင်တာတော့အနေထိုင်တက်ဖို့အရေးကြီးတယ်။နောက်တစ်ခါကျွန်တော်တွေ့ကြုံလာမယ့်တနေ့လာသားသမီးတွေရဲ့အိမ်အောင်တွေနဲ့ပတ်သက်တဲ့ကံကြမ္မာဖြစ်ပါတယ်အိမ်အောင်ရေးကိစ္စမှာအိမ်အောင်တွေအနေနဲ့အားကောင်းနေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ကိုယ့်ရဲ့အိမ်တွင်းရေးကိုဘေးလူတွေရဲ့မနာလိုမှုဝန်တုံမှုတွေ့ကြုံရမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တယ်ကိုယ့်ရဲ့အိမ်တွင်းရေးကိုတခြားသောလူတွေမကောင်းပြောခြင်းတခြားသောလူတွေစောင်းပြောခြင်းဆိုတဲ့စကားတန်တွေကြားသိရမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်နောက်တစ်ခါနောက်ကျွန်တော်တို့တပတ်နှစ်ပတ်လောက်ကြာမှာအိမ်မှာကျွန်တော်တို့တခုခုအလှူဒန်းပြုလုပ်ရတာမျိုးတွေတွေ့ကြုံလာရနိုင်တယ်နောက်တစ်ခါကျွန်တော်တို့အလှူကိစ္စနဲ့ပတ်သက်ပြီးတော့ဗောနော်ကြီးမားမားဒါမှမဟုတ်လို့ရှိရင်လည်းအလှူဒန်းတခုခုပြုလုပ်ရတတ်ပါတယ်ဒီတပတ်နှစ်ပတ်အတွင်းမှာဗောနော်အိမ်တော်ကြီးကိစ္စနဲ့ပတ်သက်ပြီးတော့နေ့ဘက်ကအစိုးရဝန်ထမ်းရုံးဝန်ထမ်းတွေဟာအလုပ်လုပ်တဲ့အခါမှာကျွန်တော်တို့အခက်မတင်မဲ့လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးအလွဲမှားဖြစ်တတ်တယ်။စင်းစရာပိုင်းနဲ့ပတ်သက်ပြီးအားနေတာမျိုးတွေပြီးသွားတဲ့ခါကျရင်ကျွန်တော်လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့မထင်မှတ်ထားပဲနဲ့လုပ်ငန်းကိစ္စမအောင်မြင်မဲ့နဲ့လူကြီးတွေရဲ့စုပူချိန်မောင်းခြင်းခံရတာလူကြီးတွေရဲ့ညှူဆိုခြင်းခံရတဲ့အခြေအနေပိုင်းခြားတစ်ခုကိုကျွန်တော်တို့တနင်္လာသားသမီးတွေကြုံတွေ့လာရနိုင်ပါတယ်။ဆက်လက်ပြီးတော့ကျွန်တော်တနင်္လာသားသမီးတွေပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့အင်္ဂါသားသမီးတွေရဲ့တနေ့တာကံကြမ္မာကိုကျွန်တော်ဆက်သွားအောင်စနေသားသမီးဟောပေးပါမယ်နာမည်ကယူနီကုတ်နဲ့ဖြစ်နေလားမသိကျွန်တော်ဖတ်မရလို့เนาะစနေသားသမီးလေးဟောပေးပါမယ်အခုကအင်္ဂါအလှည့်ဖြစ်ပါတယ်စနေမြမြဟောပေးလို့တော့မရဘူးလေသူ့အရှိမနေလေးတွေရှိနေတာတစ်ချက်တော့စောက်ပေးပါเนาะဟိုစုလားဟလားသမီးကြီးတစ်ချက်စောက်ပေးပါကျွန်တော်တို့ဘီဒင်ကန်နာပြီးသွားတဲ့ခါကျရင်တခြားတော့ရရလေးတွေကျွန်တော်ပြောပေးပါမယ်เนาะတစ်ချက်တော့စိတ်ရှည်ပေးပါအခုအင်္ဂါအလှည့်ပဲရှိသေးလို့ပါเนาะကြော်ဟောတယ်ဆိုတော့မကောင်းဘူးလေเนาะဘာလို့မှသူ့ရဲ့ procedure တိုင်းသွားတာပဲကောင်းတယ်အဲ့တော့အင်္ဂါနဲ့ပတ်သက်ပြီးတော့ဟောကြားပေးမှာဖြစ်ပါတယ်ကျွန်တော်အင်္ဂါသားသမီးတွေမနေ့ကတွေ့ကြုံလာမဲ့တဏိတာကံကြမ္မာဖြစ်ပါတယ်နေ့ကအင်္ဂါသားသမီးတွေကလုပ်ငန်းခွင်နဲ့ပတ်သက်ပြီးကိုယ်ပိုင်လုပ်ငန်းလှုပ်ဆောင်နေတဲ့လူတွေဟာလုပ်ငန်းပြိုင်ဘက်ချင်းချင်းတွေစကားများရန်ဖြစ်မှုလုပ်ငန်းပြိုင်ဘက်ချင်းချင်းတွေတယောက်နဲ့တယောက်မနာလိုမှုတွေတွေ့ကြုံလာမဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်လုပ်ငန်းခွင်မှာလည်းအဆင်မပြေမှုတွေတွေ့ကြုံလာတတ်ပြီးတော့လုပ်ငန်းခွင်မှာရှိနေတဲ့ကိုယ့်ရဲ့ဝန်ထမ်းတွေကလန်ကစားလုပ်တာတွေတွေ့ကြုံလာမဲ့အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်မ
Mene banga inga tatamidia, which Kasan Patabi, Kone Bama Matasaiman, Tumia Api, Kopi Pitlu Pitate, Pido Tumia Kasa, when show me Damu, or Tayon Tema Pietamu, Associate Piozzo can have Muli Twitch Lame Chini Baja Kupia Pare, Tajamlo, Menabanga Inga Tatamidi, which Kasan Patabi, a show him a pulo me would a 2 meter yakanchene, Kobagang with Chida Baby, Tumia Kasama, or Siailu, when patient beta baby at 10 nights on Shantina Pokaling me. Tumia Kobo, so Sabio Soda, Damolition, Tumia Kogo, the mutable Yena, a Twitch on Lame, by Jad Kupia at Jamalo. At that night, or Inga Tat meeting, which Kasan and Patabi, a show Shinki only time, 10 chini by Jad Kupia Pare. Not a cardinal Inga Tat media, Jama Chini Piapare. Inga Tat media, Manabanga, Jama Chini, Patapiro, let Tikai Yada de, Damomoloshin, Kanago, General Kai Keda, Twitch on Lame, Chini, by Jad Kupia Pare, Tarita Beba. Inga Tat media, Mania, can go money, Tinivan and Yanama. Chi Kisama, Inga Tat media, can go Jenny Yashima, Chini, by Jad Kupia Pare. Go yet to Yamatematari, a few moody job, go Chi Kisama, Pioshari. Cochetu Sianis and Prussian Yat Gari Jarari, a set of Piani, Koya Chitu Nepjan Labio, a set of Yara, Duchong Lame, Chini, Baja Kupia Pare, Tajong Inga Tat media, Chi Kisan and Patapido, Argon, Chini, Baja Kupia, Chini, Baja Kubu, Napanga, Duchong Lama, Pepare. In all Kisama, Manabanga, which Kisan and Patabi, social in Namudi, Yada day, Koya Midasu Yamang, we go. Jija Yani, Chini, Baja Kupia Pare, Tajong Manabanga, Emu Kisan and Patapion, which don't say the Kama, Sisipiva. Emu Kasan and Wiji, social moody Yada day, Tajam Wiji, a Trump Yani that the bono, the Neleki Saipiva. So young when a young any Manabanga attack, Lugiani since Sigai Mujo, Goya Bowman Lonija alone where the charcoal matide, the charcoal matate. I looked at my power in Patapido, Loson, I moved to John Lamachini by Jacupia, Longan Kisan and Patapido, Soya Tana Saya, Yongana Saya, Toya, to John Lamachini by Jacupia, Tajam Lujan at that night on Inga Tatamidi, Madabanga, Town, be at like the town, a champion on Tanson Jiapia, Goya Lasa to make Kisa, Goya Yadu to make Kisa, Goya Nia, Gonyama Kisa, Matacupula Nine, Tajam Madabanga, Inga Tatamidi, a Telugi, a Sekai and Midi Town, so Titi Chacha Town Gio, Longan Kisan and Patapido, Teacher Kusa below Sambaga, Goya Yadu to Lasa to Damamolchen Nia, Tangi and John Lake Kisa, Machado, Chindema, Simpila Nine, Dilo Lodu, Taku Pupila, go to a Jumia County Yashila Machini, Pajacula, Pepare. Celebrity General, Podhu Tadami, Tanita Kanjama, Hoja Pichamane. Hello? General Lakana Maji, General Lakana Lemajita Bau, General Paying Terror Nachipare, the yellow paying Gigeness or Brujitless or General Message Bobile, Kuchano, online my lightly to the General the cello, phone chat computer, Canada, General Message and Lapo, no, Blumia, let's ra. How about Jesua? Never General John Lame, but who taught me, Yahoo taught me, the Nita, John Lame Kanjamao Satim, your hot up in my web Japan. Nabanga, General, but who taught me, Yahoo taught me, the Nita Kanjama Japan. Nabanga, General Yahoo Tadmi Bahu, Tadmi, go by Long and Los on the Ludi, Pido Kuchrapo, Yeti, Ludi, Aloha, Longan Kisan and Patapido, go by Long and Los on the Ludi, Longan Kisa, a Chupu, Amia Sony, Yashima, Chini, Panja Kupia Pare. When J. Kisari, Pian Labido, Mimitan, Pian Labido, when La Machini, Panja Kupia Pare. Longan Kisan and Patapi, Pesoni, and Lela Pare, Pian Labido, Puelina Nine, Yaman Weban. Ta Mugo, Twitchong Lame Chini, Panja Kupia, Longa Kisan and Patabizaka, Pio, so Tare Jari, Tamia Om Mushime, Satu Shayan, Patabi, Losom, and Lode Male, Joe, Pay Mu, Argon, and Chini, Panja Kula Pepare. Muji Samaro, Manabanga, Tumia, Kuni de Kisari, Tumia, the Boraji de Kisari, Sitanani with an Apian Peta Pare, Tajam Manabanga, about who Tadmi, Yau Tadmidiga, at that night on Muji Kisan and Patabi, Sitana, take Matami Woodra, Janone, Majajane, Kupaka, Sitanane, Kuni be like that pet.
ဝေဒနာကိုပြန်ပြီးပေးတတ်တယ်ဒါကြောင့်မလို့အသက်နိုင်ဆုံးမနေ့ကအတ္တကြီးပေးပါဗောနော်အများသူများထက်စားလို့ရှိရင်ကိုပတ်စံနဲ့ပတ်သက်ပြီးအဆင်ပြေခြင်းကိုအတွက်ကိုအဓိကထားပြီးတော့အလုပ်လုပ်ပေးပါတခြားသူတွေအတွက်တက်ပြီးတော့အလုပ်မလုပ်ပါနဲ့ကိုလုပ်လိုက်တဲ့လုပ်ရက်တစ်ခုဟာသူများတွေအတွက်အဆင်မပြေဖြစ်သွားတာမျိုးကိုလုပ်တဲ့လုပ်ရက်တစ်ခုဟာတခြားသူတွေအတွက်အခက်အခဲတစ်ခုခုဖြစ်သွားတာမျိုးတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တယ်ကိုအနေနဲ့စေနာထားပြီးကူညီပေးလိုက်တာပဲဒါပေမဲ့တစ်ဖက်သားမှာကိုကူညီပေးလိုက်တဲ့အရာနဲ့သူတို့အခုလက်ရှိတွေ့ကြုံနေရတဲ့အရာနဲ့တဟသာမတည့်တဲ့အတွက်ကြောင့်မလို့ကိုပြန်လဲပြီးတော့ဝေဒနာပြန်ဖြစ်သွားတတ်ပါတယ်ဒါလေးကိုနည်းနည်းလေးဂိမ်းဆိုင်စေချင်ပါတယ်ဆက်လက်ပြီးတော့ကျွန်တော်တို့ကျမ်းမာရေးကိစ္စနဲ့ပတ်သက်ပြီးတော့ဘောဓုသားသမီးရာဟုသားသမီးတွေဟာမနေ့ကကျွန်တော်တို့အစိတ်ရှိတဲ့အကောင်တစ်ကောင်ကိုက်ခံရတတ်ပါတယ်ဥပမာရွာမှာနေဆိုကင်းကိုက်တာတို့တခြားတော့ကျွန်တော်တို့အစိတ်တောက်ရှိတဲ့ insect ပိုးပဲဖြစ်ဖြစ်အကောင်ပဲဖြစ်ဖြစ်เนาะကိုက်တာခံရတတ်ပါတယ်နောက်တစ်ခါကျွန်တော်တို့စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးစိတ်ဝမ်းနည်းမှုဖြစ်ပေါ်တတ်တဲ့အခြေအနေပိုင်းခြားတစ်ခုကိုလည်းတွေ့ကြုံနေရမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်နေ့ကကျွန်တော်တို့တွေ့ကြုံလာမယ်ကျွန်တော်တို့ရဲ့ဘောဓုသားသမီးရာဟုသားသမီးတွေရဲ့တနေ့တာအခြေကိစ္စနဲ့ပတ်သက်ပြီးတော့တွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ဘောဓုသားသမီးရာဟုသားသမီးတွေကမနေ့ကနေစပြီးတော့ကိုချစ်သူနဲ့ခေတ္တခဏခွဲခွာရတာမျိုးတွေဥပမာကိုချစ်သူခရီးသွားတာမျိုးဒါမှမဟုတ်လို့ချင်းကိုချစ်သူအလုပ်ကိစ္စနဲ့ပတ်သက်ပြီးအလုပ်ရှုပ်နေတဲ့အတွက်ကြောင့်ကိုယ့်ပေါ်အဆက်အသွယ်ပြုလာတာနဲလာတာမျိုးအခြေကိစ္စနဲ့ပတ်သက်ပြီးခေတ္တခဏခွဲခွာရတာခေတ္တခဏကျွန်တော်တို့အဆင်မပြေဖြစ်တာတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ကိုချစ်သူအလုပ်ရှုပ်နေလို့တော့၎င်းဒါမှမဟုတ်လို့ရှိရင်သူ့ရဲ့မိသားစုကိစ္စတော့၎င်းဒီလိုတစ်ခုခုနဲ့ပတ်သက်ပြီးတော့သူ့မှာရှုပ်နေတဲ့အတွက်ကြောင့်ကိုယ့်ပေါ်အချိန်ပေးမှုအားနည်းနေတဲ့အခြေအနေပိုင်းခြားတစ်ခုပေါ့ဒါကြောင့်မို့တနည်းအားဖြင့်ပြောမယ်ဆိုအခြေအရင်နဲ့မတူဘဲနဲ့နည်းနည်းအေးဆက်တဲ့ခေါ်မလားဒါမှမဟုတ်လို့ရှိရင်အဆက်အသွယ်တိတ်မရှိဘူးခေါ်မလားပေါ့နော်ဒီလိုကိန်းကနန်းအနေနဲ့မနက်ဖြန်ကနေစပြီးတော့တည်ရှိမဲ့အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်ဘောဓုသားသမီးရာဟုသားသမီးတွေမနက်ဖြန်ကကျွန်တော်တွေ့ကြုံလာမဲ့အိမ်အောင်တွေနဲ့ပတ်သက်တဲ့ကံကြမ္မာဖြစ်ပါတယ်အိမ်မှုကိစ္စတွေရှုပ်ထွေးတတ်တယ်အိမ်မှုကိစ္စတွေလုပ်ရင်းနဲ့တယောက်နဲ့တယောက်နားလည်မှုတဘောထားချင်းကိုယ်လဲတာတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်မနက်ဖြန်ကကိုယ့်ရဲ့အိမ်အောင်ဘက်နဲ့ကိုယ်နဲ့ကြားထဲမှာတဟဇာတာတဲ့မှုအားနည်းမဲ့အခြေအနေပိုင်းခြားတစ်ခုဖြစ်တယ်ဘောဓုသားသမီးရာဟုသားသမီးတွေကမနက်ဖြန်ကကျွန်တော်တို့အိမ်အောင်ရေးကိစ္စနဲ့ပတ်သက်ပြီးဘာမှမဟုတ်တဲ့ကိစ္စလေးနဲ့စကားများတာမျိုးဘာမှမဟုတ်တဲ့ကိစ္စလေးနဲ့တယောက်နဲ့တယောက်ဆွဆွဲပြောဆိုတာမျိုးစကားအခြေတင်ပြောတာမျိုးတွေမနက်ဖြန်ကတွေ့ကြုံလာနိုင်တယ်ဒါကြောင့်လို့ဘောဓုသားသမီးရာဟုသားသမီးတွေကမနက်ဖြန်ကကိုယ့်ရဲ့အိမ်အောင်ဘက်နဲ့အနှဲငယ်စကားများတာမျိုးဒါမှမဟုတ်လို့ရှိရင်ပြဿနာဖြစ်တာမျိုးတွေတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်မနက်ဖြန်ကကျွန်တော်ကြုံတွေ့လာမယ့်အစိုးရဝန်ထမ်းရုံးဝန်ထမ်းတွေနဲ့ပတ်သက်တဲ့ကံကြမ္မာဖြစ်ပါတယ်မနက်ဖြန်ကအစိုးရဝန်ထမ်းရုံးဝန်ထမ်းတွေဟာမိတ်ဆွေအပေါင်းအသင်းစီကနေတစ်ဆင့်သတင်းစကားကောင်းကြားသိရမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ကိုယ့်ရဲ့လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးခက်ခဲနေတဲ့ပိုင်းကိုကိုယ့်ရဲ့လုပ်ဖော်ကိုင်ဘက်တွေကနေတစ်ဆင့်ပါဝင်ပူးပေါင်းပြီးတော့ကူညီဖြည့်ရှင်းပေးတဲ့အတွက်ကြောင့်မလို့လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့အခက်ခဲအနေငယ်ရော့ပါသွားတာတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ကိုယ့်ရဲ့မိတ်ဆွေပေါင်းအသင်းတွေကနေတစ်ဆင့်ယာတူတိုးတာနယ်ပြောင်းတာဒါမှမဟုတ်လို့ရှိရင်အလုပ်အပြောင်းလဲဖြစ်တာတွေကြားသိရမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်တယ်တွေ့မြင်ရမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်ဆက်လက်ပြီးတော့ကျွန်တော်တွေ့ကြုံလာမယ့်ကျွန်တော်တို့ရဲ့ကြာရာပရိသားသမီးတွေရဲ့တနေ့တာကံကြမ္မာကိုကျွန်တော်ဆက်ပြီးတော့ဟောကြားပေးပါမယ်နော်ဟုတ်ကဲ့စနေသားတွေလာပါမယ်အခုကကြာရာပရိအလှည့်ပါခဏလေးစောက်ပေးပါရှာတာမရလို့တဲ့အလုရှာရှင်ရမလားဆရာတဲ့ယူနီကုတ်ဖြစ်နေတယ်ဘာဆောင်ပြီးအလုရှာရမလဲအဲ့လိုမေးတာမှလားဆရာပြောပေးမယ်နော်ဘာမှရှောင်စရာမလိုဘူးဆရာပြီးရင်အလောက်ကင်ကိစ္စနဲ့ပတ်သက်ပြီးတော့အလုပ်ရှောင်နေတဲ့လူတွေအခုကျွန်တော်ရတရားတစ်ခုမနေ့ကပြောပြမယ်နော်အဲ့ဒီရတရားနေတိုင်းလည်းပြောနေကြပဲဒါပေမဲ့အခုအစ်စ်ဝင်ကြည့်တဲ့လူတွေမသိတဲ့အတွက်ကြောင့်မလို့ထပ်ပြီးတော့ထပ်ပြောပေးမယ်ဟုတ်ပြီနော်အခုတော့ကြာရာပတိအတွက်အရင်ဟောပေးလိုက်မယ်နော်မနေ့ကကျွန်တော်တို့ကြုံတွေ့လာမယ်ကျွန်တော်တို့ကြာရာပရိသားသမီးတွေရဲ့ကိုယ်ပိုင်လုပ်ငန်းလှုပ်ဆောင်နေတဲ့လူတွေပြီးတော့ကိုချတော့ပုဂ္ဂိုလ်ရက်တည်နေတဲ့လူတွေအားလုံးရဲ့ကံကြမ္မာဖြစ်ပါတယ်လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးမနေ့ကကြာရာပရိသားသမီးတွေဟာမျှော်လင့်ခြင်းများစွာနဲ့တွေးကြုံရမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်တစ်ခုခုလုပ်မယ်ဆိုရင်တစ်ခုခုစောက်စားရတာမျိုးနော်လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးထင်မှတ်ထားတဲ့အချိန်ထက်ပုံမှုပြီးတော့ကြမ်းကြတာမျိုးတွေတွေးကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ငွေကြေးကိစ္စနဲ့ပတ်သက်ပြီးအလုပ်လုပ်နေရင်ကျွန်တော်တို့ပူအပ်ပင်ရတာတွေးကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။လုပ်ပေါ်ကင်ဘက်ချင်းချင်းတွေနားလည်မှုတဘောထားချင်းကွဲလွဲတတ်တယ်။လုပ်ပေါ်ကင်ဘက်ချင်းချင်းတွေမနက်ဖြန်ကအစုဆက်ရှယ်ယာနဲ့ပတ်သက်ပြီးတော့ပြဿနာတွေဖြစ်တာတွေအဆင်မပြေဖြစ်တာတွေတွေးကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်။
Never Charabri Tadami Kesa, Muji Kesa and Patabiro, Charabri Tadami Aloha, Longa Kesa and Patabi, Muji Chate Jongri at a day. Longa Jindi would run, we look at them, we do Jong Lame Chini Banja to cook your party. Koni ne, never when les of joy, Charabri Tadamidia, Nemeji Taminga Lupiola. Yami Maro Pasan Shida, no? Tabima Coletema, Pasan Mashida, go Kakani, go a diesel my pipali me. Never alone Namaji Taminga Kini to Jong Lame Chini Banja to cook your day. Longa Jindi Muna Mudra, Longa the Cuckoo Lobudra, Longa Quindra, Muji Kisa and Patabi, a jet the cuckoo, Jong Lame Chini Banja to cool up Chapare. Jamai Kisa and Patalino, Charabita the medium, never got Jamai, are anybody. A tenant on Jamai, you sign move. Came dinner, Tuatri, Ladri, Sadri, Tabu, Luapare. Yoga, how now, honey, Pian, Paul, Pop, and Petapare. Dajamu Yoga can she need a ludi. Yoga, how she need a ludi. Trita Saint Motor Luapare. Jamai in a Patano, Charabita the media, Anene. Nyanemo, no? The Nia Pipion, can you say bar? Come in, General Say on Sigan Yauda Muriba, Pipola, no? Dajamu Jamai in a 2 could you say go to Luapare, Charabita the media. Never general Charabita media chi Kisa. The child do to the out job. Go ya chi, my coach to 10 Louisiana, people are machini by Jatakupa pare. Go ya chi Kisa, baby yogari, a Takai Mujo to Yamachini by Jatakupa pare. Tajamlo, never general Charabita media. Go ya chi Kisa and Patapido. The child do job, saying yes, say show aramu. The child do the 3 2 the child do the Takai Mu, can machini by Jatakupa pare. The Niapi Boy, G. Kisama, Yinko, Ning, and Picking Sheep are 3 Tabiba. Never general Trijong Lame, Charabri, the media. Ain't on the Nine, never go yet swim you, Missing out here and see on Sig and Terra, Tamamoloshin, Nai the Impora, Domo, Kutoi, Line, Katai Mupeta, Lute Mupeta, Chatia Machini, by Jatakula Pepare, never. Koye, so you may say Tingara, Tian Sene, General Jama in Yanamu, Naid in Poramu, Damolish go land or landline in a bono, Macata be Tiaro, or Sadi Pipono, or Aneka Ioni bono, Macau Ade Ioni, to me a machini by Jataku Pepare. Not go, I'm never got Jarabita media in our Yikisan and Patapi, Mujikisan and Patapi, Lapini that day. Babelo, Mujikisan and Patapi, Lula Kukumiyamene, General Kaka, looks on Noma, Takumotaku, Lechora Muri. To Jong Lame Chini by Jataku Pare. Muji Jow Sing Machine Daddy, Muji Jow Tora Totari, never got to Jong Lana Mare. So young when I young in any name, never got Jarabita the media, Longa Kisan and Patapido, Kangamu Yashi Machini by Jataku Pare, Lutu Dia less of PC Beijing Koye. Hello? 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 How get the what? Hello? Now, no, Mama, you like doing a phone call. Never got long case and a better Jarabita media. Kangamu Yashi Machini by Jataku Pare, Longa Mandamentary, Jodora, Tamamolution to Miachi in Canada. Narga made this with the lady, General Yashia Machini, by Jataku Lepchapare, Tajamu Charabita, with the Manavanga, Soya when I young in Ania, Longa Kaysan and Patabi, Almin Jim, Pure Shin Jim, Yashi Machini, by Jataku Lepchapare. Celebrate no talk that media, the Nita Kanima, Sato. General, paid in formally, General. Who take the point out Ali? Get an general. The get an general, Yiti Ludi, the get the car young Ludi, Fonsalo Yao also be General Dini, TJD, phone, paper, and general paid in phone, point her. Man get General Yat China, Conan Island of paid in phone, General Bailey Shear. I made the 2 Jaro Yibo Pizza, John Lareka Jay, General phone call Yao also be General phone point Argent Chipare. 2 big out of General Library needed a chain phone. Masapo, Jotin Mido, Meta Yakamare, Baleso, light to any camera, when Gene Ludia, Yaili, no? I look from Piola de Kaja, the Bacachini, Melissa, Lupatame, no? Tajamo attendance on former Covanello, Jonine, Meta Yakamare.
那帮啊，就那最终那么到家打的米的，等你大概就蛮偏巴的。那帮啊，就那最终那么到家打的米的，老外给啥呢？不特别阳班外班打你的巴的，老外给啥呢？不特别咯，就那甚至木的。澳面木里亚西梅青泥搬家的股票巴嘞，龙安给啥呢？不特别，古尼套半年亚西梅青泥搬家的股票巴嘞，古拜龙安楼上的楼里啊，没得办法，龙安给啥呢？不特别，阳位的哈，包嘛文位的，包木的文位的股亚西尼的苗里最终拿梅青泥搬家的股票巴嘞，过年呢阳出不多，开年的工业市里没得办法，阳出不多，啊拉拉高，昆一高的亚西拿梅青泥搬家的股票巴嘞，没得办法。ကျွန်တော်တို့တောက်ကြသားသမီးတွေဟာငွေကြေးကိစ္စနဲ့ပတ်သက်ပြီးတော့ဆွေမျိုးမိတ်ဆွေတင်္ကာရတွေလောက်ဖော်ကင်ပတ်တွေချင်းချင်းကြားထဲမှာငွေကြေးကြောင့်နားလည်မှုသဘောထားချင်းတွေကွဲလွဲတာမျိုးတွေဖြစ်တတ်တယ်ပြီးွားရင်ကျွန်တော်တို့မမျှော်လင့်ထားပဲငွေကြေးကြောင့်ကျွန်တော်တို့ရန်ဖြစ်တာတွေစကားများတာတွေအငင်းကုန်ဖြစ်ရတာတွေတယောက်နဲ့တယောက်ဒေါရထွက်เสียရတယ်မနက်ဖြန်ကတောက်ကြသားသမီးတွေတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ဒါကိုအခြေခံခြင်းအဖြစ်မနက်ဖြန်ကျရင်ကျွန်တော်တောက်ကြသားသမီးတွေငွေကြေးကိစ္စနဲ့ပတ်သက်ပြီးဒေါရထွက်ရတတ်တယ်နောက်မဟုတ်စကားများကြားတတ်တယ်ပေါ့နော်အဲ့ဒါလေးကိုတော့နည်းနည်းလေးကျွန်တော်တို့သတိထားစေချင်တယ်တောက်ကြသားသမီးတွေကျမကြီးကိစ္စနဲ့ပတ်သက်လာရင်တော့မနက်ဖြန်ကတောက်ကြသားသမီးတွေ1 byte အားနေနေတတ်ပါတယ်ဒါကြောင့်မလို့ကျွန်တော်တအိမ်အစာအိမ်ဝန်လျှော်ဝန်ပြက်လီထိုးလီအောက်စသဖြင့်1 byte နဲ့ပတ်သက်တဲ့အပိုင်းတွေမှာအားနေနေတဲ့အတွက်ကြောင့်မလို့တောက်ကြသားသမီးတွေဂရုစိုက်ပါနဘကအခြေကိစ္စနဲ့ပတ်သက်ပြီးတော့ခွဲကွာနေတဲ့ချစ်သူတွေတောက်ကြသားသမီးတွေပြန်လဲပြီးတော့စုံတွေ့ရမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။အေးခဲနေတဲ့တောက်ကြသားသမီးတွေရဲ့ချစ်ဟာပြန်လဲပူနွေးလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။ဒါကြောင့်မလို့အခြေကိစ္စမှာကိုယ့်ရဲ့လွမ်းဆွေးမှုတွေကြောက်ွယ်မဲ့အခြေအနေပိုင်းခြားတစ်ခုလည်းပြောလို့ရတယ်။တောက်ကြသားသမီးတွေအတွက်ဘာပဲပြောအခြေဟာနဘကကန်ကောင်းနိုင်ပါတယ်။တောက်ကြသားသမီးတွေနဘကအိမ်တော်ကြီးကိစ္စနဲ့ပတ်သက်လာတော့တောက်ကြသားသမီးတွေနည်းနည်းလေးအားနေပါတယ်ဆွေမျိုးတွေနဲ့အငင်းကုန်ဖြစ်ရတတ်တယ်သူ့ဆွေမျိုးကိုယ်ဆွေမျိုးနှစ်ယောက်ကြားထဲမှာဒါသာသာမတည့်မှုတွေတွေ့ကြုံလာမယ်ချိန်ဒီပိုင်းကြတစ်ခုဖြစ်ပါတယ်အိမ်တွင်းကိစ္စနဲ့ပတ်သက်ပြီးတော့ကိုတယောက်တည်းတိုင်ငံရှင်းရတာမျိုးကိုတယောက်တည်းဖြည့်ရှင်းရတာမျိုးတွေ့ကြုံလာမယ်ချိန်ဒီပိုင်းကြတစ်ခုဖြစ်ပါတယ်ယောက်ျားဘက်ကမျိုးမိန်းမဘက်ကအမျိုးတွေအချင်းချင်းအစင်မပြေဖြစ်တဲ့ကိစ္စတွေလည်းပါဝင်ပြီးတော့ဖြည့်ရှင်းပေးရတတ်ပါတယ်ဒါကြောင့်မလို့မနက်ဖြန်ကအိမ်တော်တွေအနေနဲ့ပြဿနာဖြည့်ရှင်းရမယ်နေ့တစ်နေ့ပြဿနာကိစ္စနဲ့ပတ်သက်ပြီးတော့ခေါင်းချောင်းမယ်နေ့တစ်နေ့လို့သုံးသပ်ပြီးပြောမယ်ဆိုလို့ပုံမှုပြီးတော့မှန်ကန်ပါလိမ့်မယ်ဆက်လက်ပြီးတော့ကျွန်တော်တွေ့ကြုံလာမယ့်အစိုးရဝန်ထမ်းရုံးဝန်ထမ်းတွေဟာမနက်ဖြန်ကအထက်လူကြီးနဲ့အစင်မပြေဖြစ်တတ်တယ်လို့ကိုယ့်ရဲ့လုပ်ငန်းခွင်မှာရှိတဲ့လူကြီးအပြောင်းအလဲတွေဖြစ်တတ်တယ်ကိုယ့်ရဲ့အထက်လူကြီးကကိုယ့်ဘောတခုခုမဟုတ်မှန်တာတွေလောက်တာကိုယ့်ဘောတခုခုဆွဆွဲပြောဆိုတာတွေမနက်ဖြန်ကခံရတတ်တယ်ဒါကြောင့်မလို့တောက်ကြသားသမီးတွေမနက်ဖြန်ကအတက်နိုင်ဆုံးကိုယ့်ရဲ့အထက်လူကြီးကိုယ့်ထက်ယာဒူးကြီးကိုယ်အုပ်ချုပ်တဲ့လူတွေနဲ့ပတ်သက်ဆက်ဆံတဲ့အခါမှာတတိထားဖို့အတွက်လိုအပ်တယ်ကိုယ့်ဘောတခုခုမယုံမသားလောက်တာကိုယ့်ဘောလိန်တာညာတာကိုယ့်ဘောဟန်ဆောင်ပြီးတော့ပြောဆိုဆက်ဆံတာတွေတောက်ကြသားသမီးတွေတွေ့ကြုံလာနိုင်တယ်ပြီးတော့ဝန်ထမ်းအချင်းချင်းတွေးဝမ်းကွဲစီမဲ့စကားပြောဆိုမှုတွေမနက်ဖြန်ကအထက်လူကြီးတွေစီကနေစင်ကြားသိရမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်နောက်ဆုံးကျွန်တော်တို့ကြံရှိတဲ့စနေသားသမီးတွေရဲ့ဓနိတာကံကြမ္မာကိုဟောကြားပေးပါမယ်နဘကကျွန်တော်တို့ကြုံတွေ့လာမယ့်စနေသားသမီးတွေရဲ့တဏိတာကံကြမ္မာကိုဟောကြားပေးပါမယ်နဘကကျွန်တော်တို့ကြုံတွေ့လာမယ့်စနေသားသမီးတွေရဲ့တဏိတာကံကြမ္မာဖြစ်ပါတယ်နဘကကျွန်တော်တို့စနေသားသမီးတွေလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့မထင်မှတ်ပဲအောင်မြင်မှုတွေရရှိလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။နောက်တစ်ခါလုပ်ငန်းကိစ္စကိုအခြေခံပြီးတော့ကိုယ့်ဘက်ကမထင်မှတ်ထားပဲနဲ့ငွေကြေးတွေလက်လာပါတယ်ပေါ်ကျွယ်လာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။မနက်ဖြန်ကလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့တနည်းအားဖြင့်ပြောမယ်ဆိုစနေသားသမီးတွေကိုယ်ပိုင်လုပ်ငန်းလှုပ်ဆောင်နေတဲ့လူတွေလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့အားကောင်းနေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးကြိုတင်ပြင်ဆင်မှုမလုပ်ပါနဲ့သူ့ဟာသူအဆင်ပြေလာပါလိမ့်မယ်ဆိုတော့ကိုကြိုတင်ပြင်ဆင်ထားတဲ့ဟာတွေမဖြစ်ပဲနဲ့လုံရင်းကိုင်ရနေစဉ်အောင်မြင်မှုရရှိမဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ပြီးတော့ကိုငွေစောမိလို့ထင်ထားတဲ့လူတွေစီကနေစဉ်ငွေကြေးပြန်လည်ပြီးတော့ရရှိတတ်ပါတယ်
ငွေကြေးကိစ္စမှာကိုယ့်ရဲ့မိတ်ဆွေပေါင်းတင်တူကိုယ့်စီကိုငွေလာချီးတိုင်းတွေးကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။တကယ်လို့မိတ်ဆွေပေါင်းတင်ကိုငွေမချီးမိပါစေနဲ့မနေ့ကကိုယ့်စီမှာငွေချီးမဲ့လူနော်ဒါမှမဟုတ်လို့ရှိရင်ငွေလှည့်ခြင်းတဲ့လူတွေကိုယ့်စီမှာလာပြီးအကူအညီတောင်းမယ်ဆိုလို့ရှိရင်မနေ့ကငွေကြေးကိစ္စနဲ့ပတ်သက်ပြီးအချင်းငါမလုပ်တာပုံမှန်ပြီးတော့ကောင်းမွန်ပါလိမ့်မယ်။နောက်တစ်ခါငွေကြေးကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ခဏပြောလို့ပဲလုပ်ငန်းကိုအခြေပြုပြီးတော့ငွေဝင်လာတာမျိုးတွေတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တယ်။လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးရစရာရှိတဲ့ငွေကြေးကြံ့ကြာနေတဲ့ငွေကြေးတွေမနေ့ကပြန်လည်ရရှိဖို့အတွက်အလားအလာကောင်းတွေရရှိမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်။မနေ့ကကျွန်တော်ကြုံတွေ့လာမယ့်စနေသားသမီးတွေရဲ့ကျွန်တော်တို့ရဲ့ကျမ်းမာရေးအခြေအနေနဲ့ပတ်သက်ပြီးတော့မနေ့ကစနေသားသမီးတွေက6တောက်နာတာ6တောက်ကြိုက်တာခါနာတာခါကြိုက်တာနဲ့ပတ်သက်ပြီးတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။ဒါကြောင့်မလို့6တောက်တို့ခါတို့နဲ့ပတ်သက်ပြီးတော့အားနေနေပါတယ်။ဂရုစိုက်ဆင်ခြင်စေချင်ပါတယ်။မနေ့ကကျွန်တော်တွေ့ကြုံလာမယ့်စနေသားသမီးတွေအတွက်အခြေအကိစ္စနဲ့ပတ်သက်ပြီးဟောကြားပေးရမှာဖြစ်ပါတယ်။အခြေအကိစ္စမှာမနေ့ကစနေသားသမီးတွေကနှစ်ဖက်မိဘတွေကြောင့်စိတ်ညစ်တတ်တယ်နှစ်ဖက်မိသားတွေကြောင့်စိတ်လျှော့တတ်တယ်ကိုချစ်သူဘက်ကအမေကိုချစ်သူဘက်ကမိသားစုတစ်ခုခုကြောင့်ကိုယ့်ရဲ့အခြေအကိစ္စမှာမပြေလည်ဖြစ်တာမျိုးတွေတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တယ်။ဒါမှမဟုတ်လို့ရှိရင်ကိုယ့်ရဲ့ချစ်သူဘက်မှာသူ့ရဲ့မိသားစုပြဿနာဖြစ်တဲ့အတွက်ကြောင့်မလို့ကိုယ့်ဘော်ကိုတိုင်ပင်တာမျိုးဆွေးနွေးတာမျိုးအကြံဉာဏ်တောင်းတာမျိုးတွေလည်းမနေ့ကစနေသားသမီးတွေကြားသိလာရနိုင်ပါတယ်။မနေ့ကစနေသားသမီးတွေကျွန်တော်တွေ့ကြုံလာမယ့်အိမ်တော်တွေနဲ့ပတ်သက်တဲ့ကံကြမ္မာဖြစ်ပါတယ်။မနေ့ကငွေကြေးကိစ္စနဲ့ပတ်သက်ပြီးတော့ချင်းဆိုထားတဲ့အလုပ်တွေပြတ်ပြဲသွားတတ်တယ်လွဲချော်သွားတတ်ပါတယ်ငွေပေးငွေယူလုပ်ဖို့အတွက်ငွေချေဖို့အတွက်စကားပြောထားတဲ့အရာတွေကမနေ့ကလွဲချော်မှုတစ်ခုခုနဲ့ကြုံတွေ့လာရတတ်ပါတယ်နောက်တစ်ခါခရီးသွားလာနဲ့ပတ်သက်ပြီးတိုင်ပင်ဆွေးနွေးထားတဲ့ကိစ္စတွေပြတ်ပြဲသွားတတ်တယ်နောက်တစ်ခါလုပ်ငန်းကိစ္စတစ်ခုခုလုပ်ဖို့အတွက်တိုင်ပင်ဆွေးနွေးမယ်ဆိုရင်လင်မယားချင်းချင်းမနေ့ကမတိုင်ပင်မဆွေးနွေးတာပုံမှုပြီးတော့ကောင်းပါလိမ့်မယ်တခြားနေ့မှာတိုင်ပင်ဆွေးနွေးပါမနေ့ကလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးလင်မယားချင်းချင်းတိုင်ပင်ဆွေးနွေးရင်းကနေစတယောက်နဲ့တယောက်အငင်းကုန်ဖွင့်လာနိုင်စရာအကြောင်းတွေရှိနေပါတယ်နောက်တစ်ခါစနေသားသမီးတွေကအစိုးရဝန်ထမ်းရုံးဝန်ထမ်းတွေနဲ့ပတ်သက်ပြီးတော့လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးခေါင်းခဲမှုတွေတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တယ်။လုပ်ငန်းကိစ္စနဲ့ပတ်သက်တဲ့ပြဿနာတွေဖြေရှင်းရမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။ကိုယ့်ရဲ့လုပ်ပေါ်ကင်ဘက်အချင်းချင်းတွေကိုယ့်ကိုအတင်းဖြင်းပြောတာကိုယ့်ပေါ်မကျေနပ်တဲ့ဆိုတဲ့အပြုမှုတွေပြုလုပ်တာကိုမနေ့ကစနေသားသမီးဝန်ထမ်းတွေတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်။ Okay အဲ့တော့ကျွန်တော်တို့ခုနှစ်သားသမီးတွေရဲ့တနေ့တာကံကြမ္မာကိုကျွန်တော်ဟောကြားပေးသွားပါပြီ။အိမ်အောင်ကြခင်ရှိလားဆိုတာသိချင်ပါတယ်ဟုတ်ကဲ့ပါကျွန်တော်ခဏလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့အခုကိုဗစ်ပြီးသွားတဲ့ခါကျတော့အလုပ်ထွက်ထားတဲ့လူတွေရှိတယ်အလုပ်ပြောင်းချင်တဲ့လူတွေလည်းရှိတယ်အလုပ်လျှောက်ထားတဲ့လူတွေအလုပ်မရပဲကြံ့ကြာနေတာတွေရှိတယ်သူတို့တွေအတွက်ကျွန်တော်ဒီနေ့ရေတရာကောင်းလေးတစ်ခုပြောပြပေးချင်ပါတယ်အလုပ်လျှောက်ထားပြီးအလုပ်မရတဲ့လူတွေဟာကျွန်တော်တို့စပယ်ပန်းတွေကိုဝယ်ပါစပယ်ပန်းကသူ့ဟာသူစပယ်ပန်းအပွင့်ပဲဖြစ်ဖြစ်အကုန်းပဲဖြစ်ဖြစ်အဆင်ပြေတာဝယ်ပါပြီးသွားရင်ကိုယ့်နာမည်ကိုရေးပါလင်ပန်းတစ်ခုထဲမှာပဲဖျားစင်ဒီဘက်မှာရှိနေတဲ့ဘောင်မှာပဲဖြစ်ဖြစ်စပယ်ပန်းကိုမိမိနာမည်နဲ့မိမိရေးပြီးတော့မြတ်စွာဘုရားကိုလှူဒန်းပြီးတော့ကျွန်တော်တို့အလုပ်ရဖို့အတွက်အခုရှောက်နေတဲ့အလုပ်အဆင်ပြေဖို့အတွက်အခုရှောက်နေတဲ့အလုပ်အတွက်ကံအထောက်ပံ့တစ်ခုခုရဖို့အတွက်ဆုတောင်းပေးပါစပယ်ပန်းကိုမိမိနာမည်နဲ့မိမိရေးပြီးတော့အိမ်မှာရှိနေတဲ့မြတ်စွာဘုရားကိုလှူပေးပါအဲ့တော့မှမလုပ်ချင်ဘူးဆိုလို့ရှိရင်နောက်ထပ်တနည်းရှိပါတယ်ကိုယ့်ရဲ့မွေးနေ့နဲ့ထောက်မှာရှိနေတဲ့ဘုရားစီတီတစ်ခုခုကိုနွားနှုတ်နဲ့ကျွန်တော်တို့ဘယ်လိုခေါ်ရေတော်ချိုးပေးတာလဲရေတက်ပယ်ပေးတာလားเนาะနွားနှုတ်နဲ့ရေတက်ပယ်ပေးပါနွားနှုတ်နဲ့ရေတက်ပယ်ပေးပါပြီးတော့မှရိုးရေပြန်လောင်းအောင်ပေါ့เนาะအဲ့ဒါတော့ကိုကြီးဖျားတွေမှာတော့မရဘူးရက်ွက်ထဲမှာရှိနေတဲ့ဇေဒီမှာပဲရလိမ့်မယ်เนาะကိုယ့်ရဲ့ဒီမွေးနေ့နံပေါ့တောက်ကြဆိုလဲတောက်ကြပေါ့စနေဆိုလဲစနေထောက်မှာလောက်ပေါ့เนาะရှိနေတဲ့စင်းသူတော်တဆူဆူကိုကျွန်တော်တို့ရေတက်ပယ်ပေးရမယ်เนาะပြီးအလုပ်ရဖို့အတွက်ဆုတောင်းအောင်မယ်เนาะအဲ့တော့ဟိုမှာရွှေတကုံဘုရားဆိုရင်တော့လုပ်လို့ရမှာမဟုတ်နွားနှုတ်နဲ့ပေးလောင်းခိုင်းမှာမဟုတ်တခြားကျွန်တော်တို့ဘုရားစီတွေရှိပါတယ်เนาะအဲ့ဒီမှာတွားပြီးတီတီချက်ကြတော့ကိုယ့်ဟာတော့ကိုပြန်ဆေးခဲ့ပေါ့เนาะတီတီချက်ကြတော့ဘုရားကတော့ညစ်ပတ်အောင်တော့မလုပ်နဲ့ရေတရားခြေတာလဲခြေတာပဲเนาะလက်ကနေသူများတွေအထင်သေးမဲ့ဟာတော့မလုပ်စေချင်ပါဘူးအဲ့တော့နောက်တစ်ချက်ကတော့စီးပွားရေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ငွေကြေးနဲ့ပတ်သက်ပြီးမြုပ်နှံနေတယ်အလုပ်တာလုပ်နေတာငွေပြန်မပေါ်တဲ့လူတွေရှိတယ်เนาะအလုပ်တော့လုပ်နေတာပဲဒါပေမဲ့ကိုလုပ်နေတဲ့ငွေအပတ်မလဲဘူးလက်ပတ်မှုအားနည်းနေတယ်ပြီးသွားလို့ရှိရင်ငွေကြေးပြန်မပေါ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ပိန်းရွက်ဆိုတာနေရာတိုင်းမှာရှိပါတယ်ပိန်းကြရွက်ပေါ်ရေမတင်တကယ်လို့ဆိုတဲ့အတိုင်းပဲပိန်းရွက်တွေလိုပါတယ်ပိန်းရွက်ပေါ်ကိုကျွန်တော်တို့မုံလုံးရေပေါ်အားလုံးပေါင်း36လုံးတင်ပါမုံလုံးရေပေါ်36လုံးကိုကိုအိမ်မှာပဲကိုလောက်ပါမုံလုံးရေပေါ်တော့လွယ်ပါတယ်ဆန်မှုတ်ဝယ်ပြီးတော့အိမ်မှာပဲရေနဲ့ဖြော်ပြီးထက်ညက်ခဲနေနေလေးယူပြီးတော့ရေနှုတ်ပတ်ပတ်ဆူတဲ့ခါကျရင်မုံလုံးရေပေါ်အလုံးလေးတွေ
ကျွန်တော်တို့36လုံးလုံးပြီးတော့မြတ်စွာဘုရားကိုလှူရမယ်နော်အဲ့တော့ပိန်ရွက်ပေါ်ကိုကျွန်တော်တို့မုံလုံးရေပေါ်36လုံးတင်ပါပြီးသွားတဲ့အခါကျရင်ကျွန်တော်နှင်းစီပန်6ပွင့်အဲ့ဒီမုံလုံးရေပေါ်မှာထပ်တင်ပါနော်အဲ့တော့အောက်မှာပိန်ရွက်ရှိမယ်ပြီးမုံလုံးရေပေါ်36လုံးမုံလုံးရေပေါ်36လုံးအပေါ်ကနေမှနှင်းစီပန်6ပွင့်တီတီချာချာလှလှလေးမြတ်စွာဘုရားကိုလှူရဆိုတော့တီတီချာလေးစီပြီးတော့ကျွန်တော်တို့ကိုယ်အိမ်မှာရှိနေတဲ့မြတ်စွာဘုရားကိုလှူဒန်းပေးပါလှူဒန်းတဲ့အခါမှာကျွန်တော်အမြဲတမ်းပြောတယ်လို့ပဲဟိုဆိုလိုတာရက်တရာခြေလို့လှူဒန်းရတဲ့ပုံစံမျိုးမလုပ်ပါနဲ့ကိုယ်တိုင်မြတ်စွာဘုရားကိုတကယ်လှူဒန်းခြင်းနဲ့စေတနာမြတ်စွာဘုရားကိုတကယ်တက်ပယ်ပြီးတော့ယုံယုံကြည်ကြည်နဲ့ကိုယ်ကွယ်ပြီးတော့လှူဒန်းတဲ့ပုံစံမျိုးနဲ့လုပ်ပါရက်တရာခြေတဲ့ပုံစံမျိုးနဲ့မလုပ်ပါနဲ့မတင်တော့ပါဘူးเนาะမြတ်စွာဘုရားကိုလှူဒန်းပေးတာရက်တရာခြေမှလှူရတယ်ဆိုတဲ့ပုံစံမျိုးတော့မလုပ်ပါနဲ့ကျွန်တော်တို့ကကိန်းကနန်းနေနဲ့ဓာတ်တဘောတွေနဲ့တွက်ချက်ပြီးတော့ဒါလူတင်နေဒါလူတင်နေဆိုပြီးတော့အကြံပြုတာတကယ်တမ်းကျတော့မြတ်စွာဘုရားကိုလှူတဲ့ခါကျရင်တကယ်ကိုယ့်ဘက်ကစေတနာတရားတရားပြထမ်းပြီးတော့မြတ်စွာဘုရားကိုကြည်ညိုပြီးတော့ကိုးကွယ်ပြီးတော့လှူတဲ့ပုံစံမျိုးနဲ့တော့လှူပေးပါလှူပြီးသွားတယ်ဆိုလို့ရှိရင်တော့အခုကျွန်တော်တို့ဗုဒ္ဓဘာသာတွေကတော့ဘာပဲလှူပေါ့နော်ကျွန်တော်စုလေးတော့တောင်းကြတာပဲဟုတ်တယ်မလားအဲ့တော့ကျွန်တော်တို့မြတ်စွာဘုရားမှာလှူပြီးသွားတဲ့ခါကျရင်ကျမရဲ့ငွေကြေးမြုပ်နှံနေတဲ့စီးပွားရေးလုပ်ရင်းနဲ့ငွေမြုပ်နေတဲ့ပတ်စံတွေပြန်ပေါ်ပါစေပေါ့နော်ငွေရစရာရှိတဲ့ကြံ့ကြတဲ့အရာတွေလည်းပြန်လဲပြီးတော့ရရှိပါစေမြတ်စွာဘုရားကိုဤလိုလှူဒန်းပြီးတော့ရရှိလာတဲ့ကုသိုလ်ဖို့ပါကအပေါင်းတို့ပါကျမဒီစုလေးတော့တွေ့ချင်တယ်ဆိုစုတစ်ခုလေးလေးနဲ့လေးတောင်းပေါ့အဲ့ဒီရတရားကတော့ကျွန်တော်တို့ဘယ်လိုပြောမလဲဆိုတော့တခါလေကျရင်အလုတ်လုတ်တယ်ငွေပြန်မပေါ်တဲ့လူတွေငွေမြုပ်နေတဲ့လူတွေပြုတ်လို့ရပါတယ်အဲ့ဒါဆိုရင်အလုတ်ကြမဲ့ရတရားလည်းကျွန်တော်ပြောပြရပါတယ်တချို့ကျတော့ကုန်ပစ္စည်းတွေနဲ့ပတ်သက်ပြီးတော့ဝယ်ထားတယ်ကုန်ပစ္စည်းတွေရောင်းမထွက်ဘူးရောင်းမထွက်တဲ့ခါကျကိုယ့်ရဲ့ပတ်စံလဲပတ်မှုအားနေတာပေါ့ဥပမာစီဝယ်ထားတယ်စီကရောင်းမထွက်ဘူးပတ်စံစီတွေထဲမှာကြီးပဲဖြစ်နေတယ်ဟုတ်တော့အဲ့ဒါကြအဆင်မပြေဘူးပေါ့နော်အဲ့လိုအပိုင်းကဏ္ဍတွေကြာရောက်လာတဲ့ခါကျရင်အဲ့ဒီရတရားလေးနဲ့ပြုလုပ်ပေးပါဒါဆိုလို့ရှိရင်ကျွန်တော်အဆင်ပြေတော့ပါလိမ့်မယ်ပြန်ပြောပါမယ်ပိန်ရွက်ဆိုတာနေရာတိုင်းမှာရှိတယ်ပိန်ရွက်နော်ပိန်ရွက်ပေါ်ကိုကျွန်တော်တို့မုံလုံးရေပေါ်36လုံးထည့်မယ်36လုံးဆိုတာအိမ်မှာပဲကိုယ့်အကိုလုံးပေါ့နော်အိမ်မှာပဲကိုယ့်အကိုလုံးပြီးသွားရင်ပိန်ရွက်ပေါ်တင်ပြီးသွားအဲ့ပိန်ရွက်ပေါ်နေစစ်တခါကျွန်တော်နှင်းစီပန်6ပွင့်နှင်းစီပန်6ပွင့်ဆိုတာလေကျွန်တော်အယိုးအရှိကြီးမလုံးနဲ့နှင်းစီပန်6ပွင့်ကိုကတ်ကြီးနဲ့ဖြတ်လိုက်အယိုးရှိတယ်ဆိုရင်အပေါ်မှာလှလှလေးစီလို့မရအောင်တက်လားနှင်းစီပန်အယိုးရှိတယ်မလားအဲ့ဒီယိုးကတ်ကြီးနဲ့ဖြတ်လိုက်ရင်နှင်းစီပန်အယိုးလေးကဒလောက်လောက်လေးပဲကျန်တော့တယ်အဲ့ဒီပေါ်နေစစ်နှင်းစီပန်6ပွင့်လေးကိုလှလှလေးမြတ်စွာဘုရားကိုလှူမှာဆိုတော့နော်တီတီချာချာတက်တက်ရဲ့လှလှလေးလှူပါဘဲလျံမလုပ်ပါနဲ့ပြီးတော့မုံလုံးရေပေါ်မှာလည်းအရေးတွေမပလာစေနဲ့အဲ့မုံလုံးရေပေါ်ကမကြက်တကြက်နဲ့ဆယ်ပြီးတော့ပိန်ရွက်ပေါ်ထည့်ပြီးအဲ့မုံလုံးရေပေါ်မှာပါလာတဲ့ရေတွေကဘုရားရှင်မှာစီးပြီးတော့ဘုရားရှင်ညစ်ပတ်တယ်တီတီချာချာနဲ့မုံလုံးရေပေါ်ရေစစ်ပြီးတော့မှပိန်ရွက်တဲ့ထည့်ပြီးတော့မှကျွန်တော်နေ့စီပန်6ပွင့်ကိုတင်းလှူတဲ့ခါကျရင်ရတရားခြေတဲ့ပုံစံမျိုးနဲ့မလှူနဲ့မြတ်စွာဘုရားကိုတကယ်လှူဒန်းခြင်းနဲ့စေတနာတရားမြတ်စွာဘုရားကိုတက်ပယ်တဲ့ပုံစံမျိုးနဲ့လှူမြတ်စွာဘုရားကိုလှူပြီးရရှိလာတဲ့ဖို့ဝါကကြောင့်ကုသိုလ်ကြောင့်ကျမတို့အခုငွေကြေးကိစ္စနဲ့ပတ်သက်ပြီးခက်ခဲနေတဲ့အပိုင်းလေးဘာညာစုတောင်းပါဗျာအဲ့တော့ဒီနေ့ကတော့အဲ့ရတရားလေးနှစ်ခုတော့ပြောပြပေးလိုက်တယ်လောက်ကြည့်ပါဘာမှလည်းကိုယ့်အတွက်စိုးကျိုးမရှိပါဘူးမြတ်စွာဘုရားကိုလှူတာပဲနောက်ဆုံးရတရားမအောင်မြင်တော့မှကျွန်တော်တို့ကုသိုလ်ရတာပေါ့နော်အုံဒီမထည့်ပါနဲ့ဒီတိုင်းပဲလှူပါနော်အပေါ်နဲ့အုံဒီစားကျွန်တော်နှင်းစီပန်ထည့်ထားတယ်နော်နှင်းစီပန်ထည့်ထားတယ်လှူကြည့်ပါကိုယ့်အနေနဲ့ပတ်စံကုန်တာတော့မှန်တာပေါ့ဗျာဒါပေမဲ့ပတ်စံကုန်ပေမဲ့အကျိုးတော့ရှိတာပေါ့နောက်ဆုံးမြတ်စွာဘုရားကိုတကယ်လှူခြင်းနဲ့စေတနာတရားတွေနဲ့လှူတဲ့ခါကျတော့မုံလုံးရေပေါ်ထည့်ဟုတ်တယ်โอเคဖျားမဲဖောက်မယ်လို့မနေ့ကပြောထားတယ်เนาะဒီနေ့မဲဖောက်ပေးရဘယ်နှခုဖြစ်သွားလဲ9ခုဖြစ်သွားမှာเนาะဖျားက4စုဟိုရုပ်လေးတွေက3စုเนาะအဲ့ခဏဆော့ကျွန်တော်ဖျားသွားယူလိုက်မယ်เนาะခဏလေးဆော့ပြီเนาะဒါမဲဖောက်ပေးမယ်ရုပ်လေးတွေဘေးတွေရင်ဟောလိုက်တာမဲခုမှဖောက်မယ်เนาะโอเคကျွန်တော်ရဲ့အချစ်တွေเนาะကျွန်တော်ရဲ့အချစ်တွေကိုမဲဖောက်ပေးလိုက်တာခဏဆောက်နော်မနေ့ကကျွန်တော်ဖះမဲဖောက်ပေးမယ်ပြောပြီးမေ့နေတာအဲ့တော့ခဏမှတယောက်ကဖះမဲဖောက်ပြလိုက်လားမေးလို့မှကျွန်တော်သတိရတာအဲ့တော့ဖះကတော့ကျွန်တော်အိမ်မှာကိုးကွယ်ထားတဲ့ဖះပဲကျွန်တော်နေကစားတင်ထားပြီးသားเนาะ
နှစ်စန်းတရက်နေ့ကနေကစားတင်ထားတဲ့ဖျားစင်းလူတော်တိတ်တိတ်လေးတွေဖုံးကြီးပင့်ပြီးတော့တေချာနေကစားတင်ထားတယ်အမှန်တကယ်တော့ဒါထိုင်းဘက်ကလာတဲ့မြဖျားပုံစံမျိုးတွေကျွန်တော်မှတိတ်တိတ်လေးတွေကကျွန်တော်ဝယ်ထားတာအများကြီးဖြစ်နေလို့အခုကျွန်တော်၄စုမဲဖောက်ပေးမယ်၄စုကြိုပြောမယ်မဲပေါက်တဲ့လူတွေဟောကန်လာယူခြင်းယူလို့ရတယ်နော်မဲပေါက်တဲ့လူတွေဟောကန်လာယူခြင်းယူလို့ရတယ်ကျွန်တော်တို့ဟိုပါပေါ့ပို့ပေးမယ်ဆိုရင်တော့ကျွန်တော်တို့ပို့ကတော့ပေးရမှာပေါ့နော်နယ်ဆိုလဲနယ်ပေါ့နော်ကျွန်တော်ပို့ကတော့ကျွန်တော်မဆိုင်ပေးနိုင်ဘူးပေါ့နော်ဒါတော့ကျွန်တော်ပုံမှန်လေးပြောတာအဲ့တော့တကယ်လို့ဟောကန်လာယူမယ်ဆိုရင်လည်းကျွန်တော်ဟောကန်တမိုင်းကိုလာယူလို့ရတယ်မဲပေါက်တဲ့လူတွေတခါလေးကျွန်တော်ကြိုပြောထားတာနော်မဲပေါက်တဲ့လူတွေကျွန်တော်တခါလေးကြိုပြောထားတာโอเคကျွန်တော်တို့မဲဘယ်လိုပေါက်မဲဘယ်လိုဖောက်မလဲဆိုတော့ခဏကျွန်တော်ပြောလို့ပဲလေနော်ကျွန်တော်ဟိုဘယ်လိုဖောက်ရင်ကောင်းမလဲပေါ့နော်ဟိုကျွန်တော်နံပါတ်လေးရေးပြီးတော့ပဲနံပါတ်မှန်တဲ့လူကယူအဲ့လိုလုပ်မလားပြီးတော့မဲပေါက်သွားတဲ့အခါကျရင်လေတစ်ခါလေကျရင်ကျွန်တော်တို့ line ကြောက်ပေါ့နော်မိတ်ဆွေတို့တော့ဟိုဘက်ကနေစင်ကနန်းကိုအရင်ရေးလိုက်တာပဲဒါပေမဲ့အဲ့ဒီကနန်းဟာကျွန်တော်ဒီ live လွှင့်နေတဲ့အချိန်မှာချစ်ချင်းမတက်လာဘူးတခြားလူတယောက်က line ကောင်းတဲ့အခါကျသူ့ရဲ့ကနန်းကအရင်တက်သွားတယ်တက်သွားတဲ့အခါကျအရင်မှန်တဲ့လူပဲကျွန်တော်ပေးရမှာလေနော်အဲ့တော့အရင်မှန်တဲ့လူကိုကျွန်တော်ပေးတဲ့အခါကျရင်ကျွန်တော်စိတ်မဆိုးပါနဲ့ကျွန်တော်တို့ကမိတ်ဆွေတို့ကကြည့်တာမိတ်ဆွေတို့ဖုန်းနဲ့မိတ်ဆွေတို့ရဲ့ line နဲ့မိတ်ဆွေတို့ကကြည့်တာလေကျွန်တော်ကမဲပေါက်ပေးတဲ့လူကကြတော့ကျွန်တော်ဒီ live မှာမြင်ရတဲ့ဟာကိုပဲကျွန်တော်ပေးရပါလေဒါကြောင့်မလို့ခဏခဏအငင်းကုန်ဖြစ်တယ်လေကျွန်မအရင်ရေးတာသူရင်ရေးတာလို့ကျွန်တော်ပြောတယ်အမှန်တကယ်ကြတော့ဒီထဲမှာကျွန်တော်ရဲ့ဟိုဟာဆွေမျိုးလည်းမပါပါဘူးကျွန်တော်နဲ့ခင်တဲ့လူလည်းမပါပါဘူးအကုန်လုံးဘေးတွေမိတ်ဆွေအချင်းချင်းပဲပေါက်တဲ့လူကိုကျွန်တော်ပေးမှာပါတကယ်လို့ကိုယ့်ဘက်ကရင်ရေးထားရတာနဲ့အဲ့ဒီရဲ့ရေးထားတဲ့စာကျွန်တော်စီမရောက်လာတဲ့ခါကျရင်ကျွန်တော်ကိုနားလည်ပေးပါဘာလဲကျွန်တော်ပျော်စေချင်လို့လုပ်တဲ့ကိစ္စလေနော်စိတ်ညစ်စရာတွေဖြစ်နေမယ်စိတ်ရှုပ်စရာတွေဖြစ်နေမယ်ဆိုကျွန်တော်တို့အခုပျော်ရွှင်မှုကဟိုအဆင်မပြေဖြစ်သွားမယ်နော်ဒါကြောင့်မလို့ကျွန်တော်တို့အဲ့ဒါလေးကိုကျွန်တော်နည်းနည်းလေးနားလည်ပေးဖို့အတွက် request လုပ်တာပါနော်ကျွန်တော်တောင်းပန်တာပါဟုတ်ပြီနော်အခုကျွန်တော်ဖျား၄စုအရင်ဖောက်ပေးမယ်နော်ဖျား၄စုအပျော်စီဟိုဟာဖြစ်တာပါအပျော်တဘောလောက်တာပါနော်ဟိုကိုဘေးတင်ပြိတ်တက်တွေပျော်စီချင်တာလဲပါတာပေါ့နော်ကျွန်တော်လဲဘာပဲပြောကုသိုလ်ရတာပေါ့ဗျာကုသိုလ်ဆိုတာယူတဲ့ရင်တော့ရပါတယ်နော်โอเคမင်းသားခဏလာရအောင်အင်ဒရုကျွန်တော်ကင်မရာပြန်လှည့်လိုက်မယ်နော်ဘာလို့ကင်မရာပြန်လှည့်လိုက်မလဲလို့ပြောရဲဆိုတော့ကင်မရာကလေကင်မရာဘက်ကင်မရာဖြစ်နေတဲ့အခါကျတော့ကျွန်တော်ဘက်ကနံပါတ်ရေးမိတ်ဆွေတို့ကပြောင်းပြန်ပြီးမြင်ရလိမ့်မယ်အဲ့တော့ကင်မရာလှည့်လိုက်မဟုတ်အရှိကင်မရာလို့ပြောချင်တာအရှိကင်မရာဒီလိုလှည့်ပြီးတော့အရှိကင်မရာငါ့ကိုပြန်ချိန်လိုက်အေးအဲ့ဘက်ပြန်ချိန်လိုက်တဲ့ပြီလားမြင်ရတယ်အကုန်လုံးကြည့်လိုက်မြင်ရလားရပြီနော်ရပြီလားစာမြင်ရပြီစာငါရေးကြည့်မယ်စာပြောင်းပြန်ဖြစ်နေတာကျန်ငါ့ကိုတက်မြင်ရလား yeah မြင်ရတယ်နော်ငါဆိုငါတက်မြင်ရတယ်နော်နောက်မို့ဆိုကင်မရာပြောင်းပြန်ဆိုရင်ငါဆိုပြောင်းပြန်မြင်နေရမှာကြောက်လို့နော်အငင်းကိုဖြစ်မှာကြောက်လို့โอเคကျွန်တော်နံပါတ်တစ်လုံးရေးစရေးမယ်အဲ့ဒါဆိုငါဒီဖုန်းလေးကနေပြီးတော့ကောင်းမဲ့ like ဖတ်မှရတာပါမင်းလားဟိုပြန်ထည့်လိုက်တော့ကိုဘပဲလားဟိုပြန်ဟိုခေါင်းပြန်ထည့်တာဟိုကြတော့ပါပဲမင်းတို့ဒီမှာတယောက်နေလားဘာလို့လဲငါနံပါတ်တွေမမြင်ရတဲ့ခါကျရင်အဆင်မပြေတော့နော်ဒီဘက်ကငါနံပါတ်5လို့ပြောမယ်ဆိုငါဘက်ကင်မရာပြလိုက်မယ်ဟိုဘက်ကနေဒီလိုထောင်းပြလိုက်နော်တော့ကြအငင်းကုန်ဖြစ်နေမကောင်းโอเคကျွန်တော်စလိုက်အောင်ခဏလေးပါအခုစပါမယ်ကျွန်တော်နံပါတ်အခုမှစရေးမှာပါ please wait ခဏလေးစောင့်ပေးပါနော်ခဏလေးစောင့်ပေးပါမရေးပါနဲ့အောင်ခဏလေးပါခဏလေးစောင့်ပေးပါမရေးပါနဲ့အောင်အခုကျွန်တော်ဒီဖျားလေးကိုအရင်ဆုံးဟိုဟာဖြစ်ပေးမယ်နော်
တရားလေးကိုခဏမရေးနဲ့တော့ခဏလေးစောက်ပေးပါခဏလေးစောက်ပေးပါမရေးပါနဲ့မရေးပါနဲ့ခဏလေးစောက်ပေးပါကျွန်တော်အခုရေးပြသွားပါပြီကျွန်တော်လက်ထဲမှာကနန်းတစ်ခုရောက်နေပါပြီเนาะအဲ့တော့မရေးပါနဲ့အောင်ခဏလေးပါခဏလေးစောက်ပေးပါခဏလေးပါမရေးပါနဲ့ခဏရက်လိုက်ပါရေးတာခဏရက်ပေးပါ line ကြည့်တဲ့ဟာ connection ကတော့တယောက်နဲ့တယောက်မမှီဘူးဟိုတချို့လူတွေကအရှေ့ရောက်တချို့လူတွေကနောက်ရောက်တာဖြစ်လိုက်မယ် line ကြောင့်ရေးတာခဏလေးရက်လိုက်ပါကျွန်တော်ပြီးသွားရင်စပါမယ်ဘာပဲဖြစ်ပြပျော်ပျော်ပါးပါးလေးသွားခြင်းတယ်အဲ့လိုရေးနေတဲ့ခါကျတော့မတရားဘူးလေเนาะအကုန်လုံးဗျိုင်လူရေးမှတရားမှာရေးတာလေးခဏလေးရက်ပေးပါရေးတာခဏရက်ပေးပါရေးတာရက်ပြီးတော့မှနံပါတ်ရေးတာတွေခဏရက်ပြီးတော့မှကျွန်တော်ဆက်လွှင့်မယ်เนาะခဏလေးเนาะကျွန်တော်စောက်ပေးပါရေးတာခဏရက်ပေးပါ please ရေးတာတွေခဏရက်ပေးပါရေးတာတွေခဏလေးရက်ပေးပါကျွန်တော်အတန်မကြားလို့လားမသိဘူးဒါမှမဟုတ်ကျွန်တော်ပြောတာပဲစောနေလို့လားမသိဘူးရေးတာတွေခဏလေးရက်ပေးပါခင်ဗျာကျေးဇူးပြုပြီးတော့အခုနံပါတ်ရေးနေတဲ့လူတွေခဏလေးရက်ပေးပါပြီးတော့ကျွန်တော်စရေးတော့လို့ပြောတော့မှအကုန်လုံးစရေးပါဘာလဲဆိုတော့အကုန်လုံးတယောက်နဲ့တယောက်အငင်းကုန်ဖြစ်ရမှာကြောက်လို့ပါခဏဖြစ်တတ်လို့ပါခဏရက်ပေးပါခဏရက်ပေးပါနံပါတ်မရေးပါနဲ့တော့ခဏလေးပါပြီးမှပဲရေးပါမရေးပါနဲ့ဟုတ်ခဏလေးပါကျွန်တော်စပြီဆိုတော့မှပဲရေးပါတော့ငါလည်းအားတွေပေါက်စမြုပ်တွေပြန်ပြီရေးနေတော့မယ်ခဏလေးစောက်ပေးပါခင်ဗျာခဏလေးစောက်ပေးပါဟာပြောငါအတန်အဲ့ဒါမကြောက်ဘူးလားခဏလေးစောက်ပေးပါဆိုတာကြားရတယ်မလားဘလို့လို့ရေးနေကြလဲမသိဘူးကျွန်တော်ခင်ခဏလေးစောက်ပေးပါလားဗျာကျွန်တော်ခင်ခဏလေးစောက်ပေးပါခဏလေးရက်ပေးပါလားကျွန်တော်ပြီးမှအတူတူစမယ်ကျွန်တော်ဒီဘက်နံပါတ်ရေးထားပြီးသားပဲဟိုတရားမျှတစွာလုပ်ချင်လို့ပါနော်ဘဲလျင်ဖြစ်မှကြောက်လို့ပါနော်ခဏလေးရက်ပေးပါရေးတာတွေခဏလေးရက်ပေးပါခဏလေးရက်ပေးပါကျွန်တော်နံပါတ်ရေးထားပါတယ်အကုန်လုံးအတူတူရေးပါအကုန်လုံးအတူတူရေးပါတယောက်မှကြုံမရေးပါနဲ့တယောက်နဲ့တယောက်တရားမျှတဖို့လိုအပ်ပါတယ်ဟုတ်ဒီဖြစ်စေမဟုတ်ဒီဖြစ်စေ okay 1 2 3 ready စပြီရပြီစပြီးတော့ရေးလို့ရပါပြီဒီမှာနံပါတ်ကဏ္ဍတစ်ခုရှိပါတယ်စရေးလို့ရပါပြီဖယားနော်ဒီကဖယားနော်ဒီဖယားမဲ၄ခုရှိတယ်နော်၄ခုဖောက်ပေးမယ်နော်ဖယား okay စရေးလို့ရပါပြီခင်ဗျာစရေးလို့ရပါပြီခင်ဗျာဟုတ်ကဲ့ပါတစ်လုံးနဲ့ပဲနံပါတ်ကတစ်လုံးနဲ့ပဲနှလုံးမဟုတ်တစ်လုံးနဲ့ပဲเนาะနံပါတ်က1 only one လေးလည်းမဟုတ်ဘူးနံပါတ်ကတစ်လုံးနဲ့ပါနှလုံးမဟုတ်ပါဘူးအိုးမုံမှန်မှန်သွားပါပြီမုံမှန်မှန်သွားပါပြီနံပါတ်ခွန် screenshot ရိုက်လိုက်သူအရင်ဆုံးမှန်ထားတာနံပါတ်ခွန် screenshot ရိုက်ရမှာနောက်မို့ဆိုညင်းနေရမယ်ခွန်မှန်သွားပါပြီခွန်โอเคပါခွန်မှန်သွားပါပြီခွန်မှန်သွားပါပြီနံပါတ်7ကြောက်ရအောင်ရှေ့ကနေပြလာယူရလိုက်ရှေ့ကင်မရာကချိန်လိုက်မယ်နံပါတ်9ပါတေချာပြလေကွာဒီတော့ကွာနံပါတ်9နော်နံပါတ်9မုံမှန်လားဟလားမုံမှန်လားကောက်ပိုင်ရှင်ရပါပါပြီနော်နံပါတ်9မှန်သွားပါပြီဖျားမဲပေါက်သွားပါတယ်ဟုတ်ကဲ့ဖျားမဲပေါက်သွားပါပြီနောက်ထပ်3စုကြံပါသေးတယ်နောက်ထပ်3စုကြံပါသေးတယ်နောက်ထပ်3စုကြံပါသေးတယ်ခင်ဗျာရတယ်ငါနဲ့ရေးလိုက်မယ်ထားလိုက်ကဲဖျားတစုကတော့မုံမှန်ဆိုတဲ့အကောက်ပိုင်ရှင်ရရှိသွားပါတယ်သူရင်ဆုံးနံပါတ်ခွန်လုံးမှတ်တဲ့အတွက်ကြောင့်မလို့သူ့ကိုကျွန်တော်ပေးလိုက်ပါပြီအမုံမှန်ရတော့ပါပြီနောက်ထပ်ကျွန်တော်တို့3စုကြံပါသေးတယ်โอเคစားလိုက်အောင်အဲ့ဒီ3စုပြီးသွားရင်ကျွန်တော်နောက်ထပ်အယုတ်3ယုတ်ကြံသေးတယ်နော်
ဖျားအယုတ်ကဖောက်မှာမင်းတော့လည်းရေးတယ်ဘာဒီမှာရှိငါလို့ထားလိုက်ရတယ်ထားလိုက်အဲ့တော့ကျွန်တော်နံပါတ်1လုံးကိုဒီမှာရေးထားပြပါပြီဒီထဲမှာနံပါတ်1လုံးရှိပါတယ်နေအောင်တော့ခဏလေးရက်လိုက်တော့เนาะရေးတာရက်လိုက်တော့ရပြီရေးတာရက်လိုက်တော့เนาะနောက်ထပ်တစ်ခုအစ်စ်ထပ်ဆလိုက်အောင်เนาะနံပါတ်1လုံးနဲ့ပဲရေးခိုင်းတာအလုပ်ရှုံမှကြောက်လို့เนาะနံပါတ်1လုံးနဲ့ပဲရေးခိုင်းတာနှလုံးတော့မဟုတ်ပေးချင်လုံးဝကြည့်လို့အမှန်တကယ်တော့ဒီမှာဝင်ကြည့်နေလူ600လုံးကိုကျွန်တော်ပေးချင်တာအဲ့တော့ကျွန်တော်မှအဲ့လိုပေးဖို့အတွက်ငွေကြီးခက်ခဲရှိနေလို့ကျွန်တော်ငွေကြီးပြည့်စုံတဲ့တနေ့ကျရင်မဲမဖောက်ဘူးအကုန်လုံးအလကားယူချင်တဲ့လူယူဆိုကျွန်တော်အလကားပေးမယ်လောလောဆယ်တော့ကျွန်တော်အဲ့ဒီအခုဝင်ကြည့်နေတဲ့လူ600စလုံးပေးနိုင်မှုအတွက်ငွေကြေးပမာဏမရှိသေးလို့ရှိတာလေးနဲ့လုပ်ပေးတာပါအဲ့တော့နောက်ထပ်ဖျား3စုကိုဆက်ဖောက်ပါမယ်ရေးပြတဲ့ကဏ္ဍလေးတွေခဏလေးရက်လိုက်ပါလားဖြူရေးခဏလေးရက်လိုက်ပါလားမိုးတူစာခဏလေးရက်ပေးပါလားမတ်ချိုရေးတာလေးခဏလေးရက်ပေးပါလားမိုးရေးတာလေးကိုခဏလေးရက်ပေးပါအစ်စ်ပြန်စားအောင်လေမျက်လေးဖြူရေးတာလေးကိုခဏရက်ပေးပါလားကျွန်တော်အစ်စ်ပြန်စားအောင်အချိန်နေတအားကြာသွားမယ်ဖုန်းပေတွေကုန်တယ်ဟုတ်ကဲ့ပါခဏလေးရက်ပေးလိုက်ပါစုခင်လားဟာလားစုခင်ယူစနာမင်းနိုင်ခဏလေးရက်ပေးပါခဏလေးရနှစ်ခဏလေးရက်ပေးပါကျွန်တော်အစ်စ်ပြန်စားအောင်ခဏလေးအစ်စ်ပြန်စားအောင်ခဏလေးရက်ပေးပါဟုတ်ပါတယ်စိတ်ဘာမှမဖြစ်နောက်ထပ်ကျွန်တော်3စုကြံသေးတယ်လို့ကျွန်တော်ပြောရတယ်နောက်ထပ်3စုထပ်ပေါက်ပေးအောင်ပါအဲ့တော့ဒီဟာတော့ဒီလောက်ကြာနေနောက်3စုနေဆိုရင်ကျွန်တော်တို့မိုးလင်းသွားမယ်ထင်တယ်နော်မိုးလင်းသွားမယ်ထင်တယ်အခုတော့မှရေးနေတော့မယ်ဆိုတော့လေ live ကနောက်ကြတာလားဟာလားငါဟောနေတာဘယ်ချိန်ရောက်သွားလဲရောက်သွားရအခုမှဟိုဘက်ကတက်လာတာโอเคရက်ပြီဆိုရင်ကျွန်တော်စလို့ရအောင်เนาะရက်ပြီပါเนาะခဏလေးစမယ်เนาะ1 2 3ဆိုတော့အကုန်စရေးလိုက်เนาะဒီထဲမှာခဏတစ်လုံးပဲရှိတယ်တစ်လုံးပဲရှိတယ်เนาะတစ်လုံးနဲ့အများကြီးမလုပ်ရှုပ်တယ်လူခေါင်းတွေမစားဘူးကျွန်တော်လည်းခေါင်းစားတာမကြိုက်ဘူးသူများကိုခေါင်းစားရင်ကိုပြန်ဝတ်လဲလိုက်ကိုပါခေါင်းစားလိုက်မယ်ဟုတ်ပြီเนาะဖျားတဆူကတော့သူများပေါက်သွားပြီဘလို့နောက်မှဝင်ကြည့်တဲ့လူတွေထင်တယ်ဤချောရေရက်ပေးပါဆက်ရေးနေတာမရက်မရတော့ခဏလေးရက်ပေးပါလားဗျာကျွန်တော်တို့မြန်ဆန်လေးလုပ်အောင်ကြည့်နေတဲ့လူတွေအများကြီးဖုန်းပြီးကုန်တယ်ဗျာဖုန်းပြီးအလကားရတာမဟုတ်ဘူးတော့ကြဘာမှမဟုတ်တဲ့ဟာလေးမဲဖောက်ပေးတာဒီလောက်ထိကြာနေရလားဆိုကျွန်တော်ကလော်တော့အောင်မယ်โอเคကျွန်တော်စလိုက်အောင်နောက်မှဆိုတအားကြာနေလိမ့်မယ်เนาะကျွန်တော်စလိုက်တာကောင်းမယ်ထင်တယ်เนาะအဲ့တော့စင်နိုင်ထိုးနေပြီဟုတ်တယ်ဟာကျွန်တော်ဘယ်လိုမဲပေါက်ပေးရမှန်းတော့မသိတော့ဘူးโอเคအဲ့ဆိုရင်လည်းရေးချင်တာရေးကျွန်တော်လည်းနောက်ထပ်တစ်လုံးထပ်တိုးမယ်မှန်တဲ့လူယူကဏ္ဍနှလုံးရေးမှရတော့မယ်ဒီပုံစံတိုင်းဆိုရင်ဟာဘယ်လိုမှလုပ်ပေးလို့မရတော့ဘူးဘယ်လိုမှလုပ်ပေးလို့မရတော့ဘူးယူပြီကဲဒီထဲမှာကဏ္ဍနှလုံးရေးထားတယ်ကဲမှန်တဲ့လူတာယူကဏ္ဍနှလုံးရေးကြတော့အမဒီလောက်တော့မှရေးတာမရက်ဘူးဆိုတော့လေဒီထဲမှာကဏ္ဍတစ်လုံးမဟုတ်တော့ကဏ္ဍနှလုံးရေးထားတယ်ကဲရေးတော့မတက်နိုင်တော့ကျွန်တော်လေးပါဇက်ကပြောရတာမောနေပြီအဲ့တော့ရေးတော့ကဏ္ဍနှလုံးရေးထားတယ်ကဏ္ဍတစ်လုံးဆိုမှန်တာများမှာဆိုလို့နော်အဲ့တော့ကဏ္ဍနှလုံးရေးထားတယ်မှန်တဲ့လူတာယူတော့ကဏ္ဍနှလုံးနံပါတ်9မဟုတ်ကဏ္ဍနှလုံးကဏ္ဍတစ်လုံးမဟုတ်ကဏ္ဍနှလုံးရေးထားတဲ့ကဏ္ဍထိတ်စီးကကျွန်တော်တို့မကဏ္ဍနောက်ပိတ်ထိတ်စီးကစုံကဏ္ဍနောက်ပိတ်ကမကဏ္ဍဟုတ်ပြီနော်အဲ့တော့ကဏ္ဍနှလုံးရေးပြပါထိတ်ကစုံနောက်ကမထိတ်ကစုံနောက်ကမတခါလေးကြိုပြောလိုက်တယ်စဉ်းစားခက်မှကြောက်လို့โอเคမှန်တဲ့လူယူတော့မတက်နိုင်တော့ရေးကြတော့အမရေးစီသတိထိတ်စုံနောက်မဟို USA ကအမကြီးကဝင်ရေးတော့မဲပေါက်တဲ့ခါကျရင်ကျွန်တော် USA ကိုဘယ်လိုပို့ပေးရပါလဲရှမ်းမိုးလားရှိန်မိုးလားဘယ်လိုလဲကျွန်တော်ဖတ်နေမမြင်ရလို့ကျွန်တော်ပြောမယ်နော်စုံကနန်းနဲ့မကနန်းနဲ့ထိတ်ကစုံ
နောက်ကမကနေနှလုံးသွဲထိတ်ကစုံနောက်ကမထိတ်ကစုံကနေနောက်ကမကနေထိတ်ကစုံကနေနောက်ကမကနေမလေးဟဲ့ဒီလောက်ထားပြီးပေးနေတော့မသိဘူးအဲ့ကြောင့်ကြီးစားမရတာဖြစ်မယ်တဲ့ထိတ်ကစုံကနေနောက်ကမကနေစုံမစုံကနေမကနေထိတ်ကစုံပါနောက်ကမကနေမှာထိတ်ကစုံကနေမှာမောတယ်ဟာ ကြောက်ပေါင်ကြောက်ယူမှာနော်ကြောက်လည်းရင်းနေရအိမ်မှာနေပြီးတော့ကျုပ်ပေါင်ကြောက်ယူမယ်လုပ်နေတယ်အဲ့ကောင်ပေါင်မပေးဘူးတိလားဘေးနားမှာရေးတာကြည့်ပြီးတော့ဝင်ပြီးတော့မဲဖောက်မယ်လုပ်နေတယ်တော့မကြည့်တော့မရေးတော့ဘူးမရေးတော့စုံကနေတော့ထိတ်ကစုံကနေနဲ့နောက်ကမကနေနဲ့တတ်ထားတယ်စုံနဲ့မနဲ့စုံကနေကနည်းနည်းကြီးတယ်မကနေကနည်းနည်းသေးတယ်ထပ်ပြောမယ်စုံကနေကနည်းနည်းကြီးတယ်မကနေကသေးတယ်စုံကနေကကြီးတယ်မကနေကသေးတယ်ထိတ်ကစုံကနေအကြီးပိုင်းနောက်ကမကနေကအသေးပိုင်းခတ်တယ်အဲ့ဒါလုံးဝအဆင်ပြေမှာတဲ့လားနော်မမှန်သေးဘူးကျွန်တော်ပြောမယ်ထိတ်ကစုံကနေကကြီးတယ်နောက်ကမကနေကသေးတယ်ထိတ်ကစုံကနေကကြီးတယ်နောက်ကမကနေကသေးတယ်စုံကနေကကြီးတယ်မကနေကသေးတယ်ရှစ်တစ်မှန်သွားပြီဗျာနင်းစီစု configuration အပညာနင်းစီစုမှန်သွားပါပြီရှစ်တစ်ပါနင်းစီစုမှန်သွားပါပြီနင်းစီစုဘယ်ရောက်သွားလဲနင်းစီစုပင်လောက်ထားတာ哦နင်းစီစုမှန်သွားပါပြီနင်းစီစု81ပါဒါပြောင်းပြန်ဖြစ်နေလို့ပါ81ပါနော်ပြောင်းပြန်ဖြစ်နေလို့ပါအရှိကကြည့်ရင်81ပါ81ပါအရှိကကြည့်လိုက်အရှိကပြလိုက်81မင်းပြောင်းပြန်ကြိုင်ပြီးပြပြန်ပြီအေး81ပါပြောင်းပြန်ပြီးကြိုင်ပြီးပြပါနဲ့မဲလိမ့်နံပါတ်81နှင်းစီစုဟာလားနှင်းစီစူးနှင်းစီစူးနှင်းစီရရှိသွားပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ဖះမဲနောက်တဲ့တဆူကြံပါသေးတယ်ဖះမဲနောက်တဲ့တဆူထပ်ဖောက်ပါမယ်ကြော်ရေးလိုက်မင်းမရေးလိုက်ငါမရေးတလုံးမရေးခဏတလုံးမရေးဘာလဲဆိုတော့ခဏတလုံးလုံးလိုက်နှလုံးလုံးမှရပါနောက်မို့ဆိုခဏနှလုံးဆိုနှလုံးတွေပဲဇက်တိုက်ရေးနေရောစူးနှင်းစီပေါက်သွားပါပြီစူးနှင်းစီကျွန်တော်ပြောပါတယ်စုံကနန်းကြီးတယ်လို့မာကနန်းသေးတယ်လို့ကျွန်တော်အထာတွေပေးတယ်လေနောက်မှညာအဲ့ဒီကနန်းကိုနှလုံးထိထိုးလိုက်ဟုတ်တယ်ကျွန်တော်ရဲ့ဟိုမှာနှင်းစီစုကအရင်မှတ်သွားတာ81စူးနှင်းစီပြောတာစူးနှင်းစီအရင်မှတ်သွားတာကျွန်တော်ဒီမှာအကုန် screenshot ရိုက်ထားတယ် screenshot ကျွန်တော်အကုန်ရိုက်ထားပါတယ်ဟုတ်တယ်အရင်ရေးတာကျွန်တော်မတက်လာတာပါကျွန်တော်မတက်လာတာပါကျွန်တော်ပေးချင်တဲ့လူပေးတာမဟုတ်ပါဘူးကျွန်တော်မှတကယ်ကိုမတက်လာတာပါ81အပေါ်မှာဘာမှမရှိပါဘူး81နှင်းစီစုအရင်ရေးတာပါသူအရင်ဆုံးရေးတာပါကျွန်တော်မလိမ္မာဘူးဗျာကျွန်တော်ပေးချင်လုံးဝကြည့်လို့ပေးနေတာပဲเนาะအဲ့တော့နောက်တမဲဆက်ပြီးတော့သွားမယ်เนาะဟုတ်ပါတယ်အကိုတို့ရေးတာကျွန်တော်စီ line မတက်လာလို့ပါကျွန်တော်စီ line မတက်လာလို့ပါ sorry ပါကျွန်တော်ဘက်ကလိုအပ်ချက်ရှိတယ်ကျွန်တော်ဘက်ကမှားယွင်းမှုတစ်ခုရှိတယ်ဆိုရင်ကျွန်တော်ခွင့်လုပ်ပေးပါပြောစီခြင်းလို့လုပ်တာဘာမှမဖြစ်ပါဘူးเนาะဘေးဘူးလေးရအောင်ထိုးမယ်ရပြီရောက်ပေးနံပါတ်တစ်လုံးလေးရေးနေအဲ့လောက်ကြာတယ်ဒုက္ခပဲဟောမလေးဟဲ့ကြီးပဲရေးချလိုက်တာโอเคနောက်တဲ့ဖျားတစုဒီဘက်မှာနံပါတ်တစ်လုံးပဲမှတ်ထားတယ်တစ်လုံးပဲကဲတစ်လုံးပဲစရေးလို့ရပြီတစ်လုံးပဲတော်တွေ့လားကျွန်တော်စဖောင်းထုတ်ပြီ top fan နဲ့ကွာတယ်ဆိုတာဖောင်းစထုတ်ပြီတွေ့လားကျွန်တော်သိတယ်
ကျွန်တော်သိတယ်ကျွန်တော်စမတွေ့ခင်တည်းကကျွန်တော်ပြောတယ်နော်ကျွန်တော်မေတ္တာရက်ခံတယ်နော်အခုပဲကျွန်တော်ဖောင်းစထုတ်ပြီး top fan နဲ့ကွာတယ် top fan နဲ့မ fan နဲ့ကျွန်တော်လည်းမဆိုင်ပါဘူးဗျာဘာလို့မှလဲကျွန်တော်ပေးချင်လို့အကြီးလို့ပေးတာပဲဟုတ်ပါပြီဗျာအစင်မပြေတဲ့လူတွေတွေ့လားစပြီဇလန်ဖြစ်မှာပဲ Okay ကျွန်တော်တို့နောက်မှပဲပြန်ဆောင်ကြအောင်နော်ခုနိုင်ပါဒီနေ့ညတော့ဒီလောက်ပါပဲတက်တာပါကျွန်တော်ဖျားနဲ့စုမဲပေါက်သွားတဲ့လူတွေဟိုကျွန်တော်လိပ်စာနဲ့နာမည်နဲ့ကိုကျွန်တော်ရဲ့ဖုန်းနံပါတ်ကိုပို့ပေးပါစူးနှင်းစီโอเคပါကျွန်တော်နောက်ရက်မှပဲပြန်ဆုံးမယ်သိတယ်ကျွန်တော်ကန်ဆယ်မဲ့လောက်တိုင်းအများနဲ့ဒီလိုဖြစ်နေကြကျွန်တော်သိတယ်ကျွန်တော်ကိုယ်တိုင်အမှတ်သေးခြင်းမရှိတာ sorry ပါအားလုံးပဲနှုတ်ခွန်းဆက်တာပါတယ်ဘာလဲဆိုကျွန်တော်အတွက်ကြောင့်လည်းတယောက်နဲ့တယောက်ငင်းခုန်စရာတွေတယောက်နဲ့တယောက်ဒေါသထွက်စရာတွေစိတ်ညစ်စရာတွေစိတ်ချုပ်စရာတွေမဖြစ်စေချင်ဘူးအဲ့တော့ဒီကန်ဆယ်မဲ့ကျွန်တော်မဖောက်ပေးလို့လဲမိတ်ဆွေတွေလည်းဘာမှမဖြစ်လို့ကျွန်တော်လည်းဘာမှမဖြစ်ဘူးဒါမဲ့ဒီကန်ဆယ်မဲ့ဖောက်တဲ့အကြောင်းအရာနဲ့တယောက်နဲ့တယောက်ငင်းခုန်ဖြစ်နေရမယ်ဒေါသထွက်နေရမယ်ဆိုကျွန်တော်တို့အကုသိုလ်တွေရမယ်ဒါကြောင့်ကျွန်တော်ဗုဒ္ဓဘာသာဝင်တွေဖြစ်တဲ့အတွက်ကြောင့်မို့အကုသိုလ်မယူတော့ဘူးကျွန်တော်လည်းမယူတော့ဘူးမိတ်ဆွေတို့လည်းမယူနဲ့တော့အဲ့တော့ဒီကန်ဆယ်မဲ့စီစဉ်တွေမှာပဲရန်နာခွင့်ပေးပါအားလုံးပဲကျေးဇူးတင်ပါတယ်အဲ့တော့မဲပေါက်ထားတဲ့လူ2ယောက်ကျွန်တော်ရဲ့ဖုန်းနံပါတ်ကိုတစ်ချက်လောက်ဆက်သွယ်ပေးပါဟိုမုံမှန်ကတော့ကျွန်တော်တို့ဟောကန်လာယူမယ်လို့ပြောတဲ့တယောက်ကတော့ရတယ်ဘာမှမဖြစ်ဒီဟိုဟာကတော့ကျွန်တော်ဒီဖုန်းကိုလိပ်စာနဲ့နာမည်လေးပို့ပေးပါနော်စူးနေစီပါကျွန်တော်တစ်ချက်လောက်ပို့ပေးပါထင်းတယ်ငါထင်းတဲ့အတိုင်းပဲအဲဆိုအမြဲတမ်းဖြစ်နေကြတာငါကအမှတ်သေးသေးကိုရှိတာကြားလုံးဝဒီနေရာနေစဉ်နှောက်ဆက်တာပါတယ်ခုနကပါကောင်းတော့ညကင်းနေပိုင်ဆိုင်နိုင်ကြပါစေစူးနေစီဆရာတို့တစ်ချက်လောက်ဆက်တယ်ပေးပါနော်ဘိုင်ဘိုင်